ตาตนารณิณฑ์ณฑ์ณายาชาวเสนคุณิโกษาตกฤตตถังตงยาชิเสภิณิตโพถวยลาสันเสยะคะเรเนณฑ์ณฑ์สะโกกุเผยพวายิละสะเลยะจาตาปริณิญาจังกาลามันตะเลไตเดตาจีชาวเสมยุมีญะปารมีจัมมายินิลุมุกุญญีอะตินชาวเนปิอะเทอัมมะภิภิสินยาติตัมมะตะเวนเว ကိုအောင်နိုင်လင်းမဝင့်တီရီကျော်တမီမေထင်လင်းကိုကောင်းဟိန်မိုပိုင်းမိသားစုကိုအိုက်စာမချိုချိုအောင်တမီမခင်ဝုံမုံစံတာဆိုင်တူရခေမိသားစုကိုစစ်နိုင်သူမနွယ်နေလိုက်တာညီဖုံးဆက်သူမောင်းခန့်ဖုံးတဲ့ကျော်နွယ်တာကီအထဲဆိုင်မိသားစု ဥက္ကေအောင်တော်တောင်းဤတမိမဆံမွန်ထွေမိသားစုဥအောင်ခိုင်မို့တော်ဝါဝါလွင်အန္နဝါချံမိသားစုနှင့်တော်ခင်မကြီးမိသားစုအမှုပြုသောကုသိုလ်ရှင်များဤတမ္မဒါနအမတ္တဒါနဖြစ်ဖြင့်ဟောကြားအပ်သည်စံပြဆုံးတွဲအမိယတိတရားဘာတရားလဲတော့ ကိုယ်လင်းတို့တရားနာပြီးတမ်းများဒီနေ့ညဓမ္မသဘင်မှာညဇွာဘုရားသခင်ကိုရောင်မြရဲ့လက်ထက်တုန်းကစံပြအနေနဲ့ဖြစ်ခဲ့တဲ့ဇုံတွဲတစ်ခုအကြောင်းဟောကြားကြရအောင်နားကြားကြရအောင်နော်ဒီတရားကိုဟောကြားခြင်းရဲ့အကြောင်းကလည်းပဲဒကာရမများဒီနေ့ကဘာနေ့တယ်လို့ ရှာရှာပေါက်ပေါက်နော်ဘဲကတတ်မှတ်ထားတဲ့နေ့တွေကဥစဉ်တို့ဗမာပြည်ရောက်ပြီးတော့လာတယ်မသိပါဘူးနော်ဘူးဒီတယ်လားဟုတ်လားချစ်သူများနေ့ဆိုပြီးတော့ဒီလိုဆိုကြတယ်ဒီလိုအတူอยู่ကြတဲ့ခါမှာဥစဉ်တို့တရားဓမ္မများ ကုသိုလ်ဖြစ်နိုင်တဲ့အရာမျိုးဆိုရင်ကုအဲ့ဒါအတူယူရတာမကောင်းဘူးလားကောင်းတယ်နော်ကုသိုလ်တရားနယ်ပါးမဲ့အမူအကျင့်မျိုးဆိုလို့ရှိရင်အတူယူရတာကောင်းရဲ့လားမကောင်းဘူးပေါ့တိုးတော်လည်းပဲတရားဓမ္မများသဘာဝအရာအဖြစ်ပြောရမယ်ဆိုလို့ရှိရင်လောကလူသားရဲ့စိတ်ဆိုတာပင်ကိုယ်ကလေးကပါပတမိန်ရမတိမနောဟုတ်လား မကောင်းတဲ့နေရာမှာပျော်မွေ့တတ်တယ်တဲ့မကောင်းတာဆိုလို့ရှိရင်အတူယူဖို့မလွယ်ဘူးလားလွယ်တယ်ပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ်ဦးဇင်းတို့တရားနာပြည်တမ်းများလောကလူသားတွေကယခုလိုဘူဒီဆိုပြီးခဲ့တော့တတ်မှတ်ပြီးတော့ထားတဲ့နေ့နဲ့တိုက်ဆိုင်ဆိုင်ဖြည့်ပြီးတော့နေတဲ့အတွက်ဦးဇင်းတို့ကဒီနေ့ညဟောကြားရမှာပါတယ်လို့စံပြဆုံးတွဲပေါ့နော် တရားနာပြီးတရားဓမ္မတော့ကရာဝလကိုခွာဆောင်ပြီးတော့နေကြတဲ့သီလရှင်ဆရာကြီးဆရာလေးတွေလည်းပါပြီးတော့နေတယ်သူတို့လည်းကရာဝလကိုခွာဆောင်ပြီးတော့နေကြပေမဲ့လည်းပဲဦးဇင်းတို့တရားနာပြီးတမ်းများမြတ်စွာဘုရားဟောကြားတဲ့တရားဓမ္မယခုစံပြဆုံးတဲ့တရားသူတို့နဲ့ဓာတ်ရိုက်ပင်မသက်ဆိုင်မသက်ဆိုင်တော်လည်းပဲအော်မြတ်စွာဘုရားလည်းပဲဒီလိုလည်းပဲဟောကြားထားတာကိုဆိုပြီးတော့ကြည်ညိုရမှာပေါ့နော် အာရိသံမြဆုံးတွဲဆိုတဲ့တရားကိုဦးဇင်းတို့ကအနိကေင္ကရထက်ကအင်္ဂုတ္တရာနိကေအဝင်ပါစတုကနိပတ်မှာအလာရှိတဲ့တမဇီဝီတုံတံဝါတတုတ်တွေကိုအခြေခံပြီးတော့ဟောကြားသွားမှာဖြစ်ပါတယ်၎င်းတရားဒေသနာတော်ကိုမဟောကြားကြသေးမီမနာကြကြသေးမီဓမ္မဒေသကဓမ္မသာမိဖြစ်တော်မူရမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကို โยติสวาจิโกอุจาเวธรรมตะเวนมวยพื้นเลไลจายะอองบุทโธโบราญะอะเตเตติตังโตโยธรรมทายาสังธรรมทายาตันโตธรรมเตนโนวาตระนายาสังเนกุโตนิพพานทายาตังโลกะตระนานะเม ယောဗုဒ္ဓံတဉ္ဇုဗုဒ္ဓအမိယသည်လောကတွင်တို့တည်းကိုယ်ခွင့်နေရတဲ့အရှင်ဖရာရှင်ကိုယ်တော်မြတ်ကြီးသည်
Baudawa Disaliva Miyadeyago Piyadla Tene Gororain Dimino Mubi Dipiwe Lalayem Baudaya Sabya Manalu Tomanduro Kurumayem Divaze Jinjo Ngaleve Tamande De Dim Disaliva Miyadeyago Dananyada Hojara Muge Vavevi Tandoam Kono nalong doma bai mang gorara yinje romo biri piwe lalayam Tamataya sabyama nalu tomong duro goro mayim yinje vase yinjo ngalave Tamande de diyum de salivam yadaya godana nyada hoja romo ke vavevi Tandoam Kile dao abu gadein gorara enyei namo piri piri lalayem Damataya sabya manalu tomong duro goro mayem Kile dao nyein base jinjo ngalave Damande de diyum de salivam yadaya godana nyada wajara muge vavevi Teino am Ogaliga unge yachango Delan dao chao gororan kumyao damo biri biri lalim Deranaya sabya manalu tomong duro korumayim kumyao base jinjo ngalave Damande de diyum de salivam yadaya godana nyada wajara muge vavevim Nebu doam Kile dambri nevan gororan winsan namo biri piwe lalayem Nevanaya sabya manalu tomong duro korumayim Kile dambri nevan winsan maze jinjo ngalave Damande de diyum de salivam yadaya godana nyada wajara muge vavevi Loga daranam Kama rupa rupa upa watumaham Adha jinyo mikoya sipita muto Tempo deung tavenyo bauda amiyari loka dodem Dopeya singkoro miyajiko Nami namama kono nalong Tungma piyong piyok mengulioywe Kero yojo shiko unyo jawagong ii Nya swapaya, nya swapaya. Sambya songdwe amiyati teya. Ekantamayam bhagawa bhagetu yaradi tutu maragire bhita kalawane. Adhāko bhagāvā bhavānātamiyā nīvātiddhāvā pādhā sīvara mādhāyā Chīnā nagulā pītū nō kāpateitā nīvētanāntē nūpātīngamī Upātīngamī dhāvā pīnyātē ātane nītīdī Usinno miyāsvāpheyā Dekhūtō akhākālādhūngā bhagātāy Tutu mara kiramyu Pita kalawana lukhoyare Pesingundo matrintong biro nipare Uzino dekaramamya ayuyu biro thayamaga Uzino kuhweyamya swapaya Teto tensha shizin akha kalarunga Takkuto achima Pekha tai Patai nerong E miyo na megaro tutu mara kira miyo. Pa miyo de rong? E miyo ye anni e pa ma chao tao nyi si de. Eri chao tao nyi a mi jao nyi ne alun tu de so biyo di lo so de. Da jao mo eri miyo go tutu mara kira miyo so biyo di lo koya. Ose no india ba biyo payabu re kama. Eri miyo yao phoore. Lola se gara eri miyo nama so yin chao dao ngani biro chao piyari thoulo biro nera tuyara.
အဲ့ဒီတုတ္တမာရခိရမျိုးဘေတကလာဝနာလို့ခေါ်ရတယ်ဘဲစင်းငုံတော့မှတည်င်းသုံးပြီးတော့နေတယ်အဲ့လိုတည်င်းသုံးပြီးတော့နေတဲ့အခိုက်အတန့်မြတ်စွာဘုရားသခင်ကိုတော်မြတ်နာနဲ့အခါကာလသမယမှာတဲ့သင်္ကန်းယုံတပိတ်ပိုက်ပြီးတော့မြူတဲ့ကိုစွန့်ခံကြွားသောင်းကံကြွတော့ဘေဒကာကြီးရဲ့အိမ်သောင်းကံကြွတော့ဆိုရင်နကုလပိတာပြောကြည့်ပါဘုရားတော်အေးနကုလပိတာလို့ခေါ်တဲ့တကာကြီးရဲ့အိမ်သောင်းကံကြွအဲ့ဒီနကုလပိတာလို့ခေါ်တဲ့တကာကြီးကသူ့အိမ်မှာဆိုလို့ရှိရင်မြတ်စွာဘုရားနဲ့တကွတန်ခါတော်အရှင်သူမြတ်ဒီသုံးဖုံပေးကြွတဲ့ခါကျတော့တရင်သုံးဖို့ဆိုပြီးတော့နေရထိုင်ခြင်း900အမြဲတမ်းခင့်ပြီးတော့ထားတယ်အဲ့မှာမြတ်စွာဘုရားသခင်ကိုတော်မြတ်ကြွားပြီးတခါကျတော့အဲ့ဒီခင်းထားတဲ့နေရာတစ်ခုမှာတည်င်းသုံးပြီးတော့နေတယ်အထာကောနကုလပိတာသကာပတိနကုလမာတာသကာပတာနီရှင်နာဘဂဝါတင်တို့ဗတ်တင်ငမီဥပတင်ငမိတ်တဝါဘဂဝန္တံပြီဝါတိတဝါဧကမန္တနိတိတိန်တုမြတ်စွာဘုရားခင်းထားတဲ့နေရာမှာသတင်းသုံးနေဆိုရင်ပဲနကုလပိတာလို့ခေါ်တဲ့ဒါကာကြီးနဲ့နကုလမာတာလို့ခေါ်တဲ့ဒါယိကာမကြီးတို့ကအမြတ်စွာဘုရားစီမှာလာပြီးတော့ရှ िख ိုးဦးချကြတယ်တဲ့မိမိနဲ့တင့်တော်တဲ့နေရာမှာနေကြတယ်ဒကာကြီးရဲ့နာမည်ကနကုလပိတာဒကမာကြီးရဲ့နာမည်ကနကုလမာတာနော်အိန္ဒိယမှာကဒဂါရမများထုံးစံပေါ့နာမည်မဲ့ပြီဆိုလို့ရင်သားကိုအကြောင်းပြုပြီးတော့လည်းပဲမိခင်နေဖခင်နေနာမည်မှတ်ရတယ်မိခင်နေဖခင်နေကိုအကြောင်းပြုပြီးတော့လည်းပဲသားကိုနာမည်မှတ်တတ်တယ်ဒီမှာနကုလပိတာပြောကြည့်ပါပါလေတော့အေးသူတို့ရဲ့သားလေးရဲ့နာမည်ကနကုလာဒါကြောင့်မို့နကုလပိတာဆိုတာကနကုလရဲ့အဖေလို့ဒီလိုဆိုလိုတာပေါ့နော်။ဟောတက္ကမကြီးရဲ့နာမည်ကြတော့နကုလမာတာနော်။နကုလရဲ့အမေလို့ဒီလိုဆိုလိုတာသားကိုအကြောင်းပြုပြီးတော့မိဘတွေနာမည်ခေါ်တာပဲနော်။ဟောခေါဏာကပြောတဲ့တိုင်အိန္ဒိယထုံးစံမိဘတွေအကြောင်းပြုပြီးတော့သားရေနာမည်ယူတာလည်းရှိသေးတယ်ဥပမာဆိုကြပါစို့တက္ကရမများကြားပူပြီးတော့နေကြတယ်သာရိပုတ္တာဟောအရှင်သာရိပုတ္တရာမေတော်ကြီးရဲ့နာမည်ကသာရိပုဏ္ဏိမဒါကြောင့်မို့သာရိပုဏ္ဏိမရဲ့သားတော်ဖြစ်တဲ့အတွက်ပါတော့သာရိပုတ္တာဒီလိုပေါ့နော်ဥပဒေနဝင်္ကန္တပုဒ္ဒါဆိုတာရှိသေးတယ်ရှင်သာရိပုတ္တရာရဲ့ညီခမဲတော်ကြီးရဲ့နာမည်ကဝင်္ကန္တပုဏ္ဏာဒါကြောင့်မို့ဝင်္ကန္တပုဒ္ဒါဆိုပြီးတော့ဒီလိုလေးပဲခေါ်အဲ့တော့ဆိုချင်တာကတော့အိန္ဒိယရဲ့ထုံးစံကသာသမီတွေကိုအကြောင်းပြုပြီးတော့မိဘတွေနာမည်ခေါ်တာရှိတယ်ဆိုကြပါစို့မိဂါရမာတာတို့နန္ဒမာတာတို့ဒါမျိုးတွေရှိတာပေါ့နော်ကာနမာတာဆိုတာဓမ္မိုးရရှိသာသမီတွေကိုအကြောင်းပြုပြီးတော့လည်းပဲမိဘတွေနာမည်ယူတတ်တယ်မိဘတွေကိုအကြောင်းပြုပြီးတော့လည်းပဲသာသမီတွေနာမည်ခေါ်တတ်တယ်ဒါကြောင့်မို့ဒီနေရာမှာဒကာကြီးရဲ့နာမည်ဒကမာကြီးရဲ့နာမည်ကျတော့သူတို့သားလေးရဲ့နာမည်ကဘယ်လိုလဲတော့နကုလာဒါကြောင့်မို့ဒကာကြီးရဲ့နာမည်ကဘာလဲတော့နကုလပိတာဒကမာကြီးရဲ့နာမည်ကနကုလမာတာတဲ့မြတ်စွာဘုရားအိမ်ကိုစွန့်ခံကြွခင်းထားတဲ့နေရာမှာသတင်းသုံးပြီးတော့နေတဲ့အခိုက်အတန့်နဲ့အဲ့ဒီလိုနကုလပိတာလို့ခေါ်တဲ့တက္ကာကြီးနဲ့နကုလမာတာလို့ခေါ်တဲ့တက္ကမကြီးတို့ကမြတ်စွာဘုရားစီမှာလာပြီးတော့ရှ िख ုတ်ဥချကြမိမိနဲ့တင်းတင်းလျောက်ပတ်တဲ့နေရာမှာနေကြတယ်ဟောဒီနကုလပိတာတက္ကာကြီးနဲ့နကုလမာတာတက္ကမကြီးတို့ဆိုတာကဘယ်လိုပုံကိုယ်တွေတုံးဆိုပြီးတော့ဒီလိုနဲ့ပဲသိဖို့ကောင်းနေအဲ့ဒီတက္ကကြီးနဲ့တက္ကမကြီးကမြတ်စွာဘုရားရဲ့သာသနာမှာဆိုလို့ရှိရင်ဘုရားနဲ့အရင်အနည်းဆုံးမိသားစုတဲ့နော်
ญาติสวาบยาเนี่ยဆိုရင်သိပြီးတော့ရင်းနေတာစာလို့ပြောမယ်ဆိုလို့ရှင်တော့ဝိဒါတကဣတရေရတယ်နဂုနာပိတာလို့ခေါ်တဲ့တက္ကကြီးကဆိုလို့ရှင်မြတ်စွာဘုရားကိုသိရင်းနေတာနဂုနာမာတာလို့ခေါ်တဲ့တက္ကကြီးကလည်းမြတ်စွာဘုရားကိုသိပြီးတော့ရင်းနေတာသူတို့ဇနီးမောင်နှံကမြတ်စွာဘုရားနဲ့အလွန်တကွာရင်းနေတဲ့အတွက် တရားကြီးကလည်းပဲဝိဒါတကဣတရေယထားတယ်တရားကြီးကလည်းပဲဝိဒါတိကဣတရေယထားတယ်တလောကလုံးကနေပြီးတော့အလေးကရုပြုတ်လိုက်တဲ့မြတ်စွာဘုရားနဲ့ယင်းနှီးရတယ်ဆိုတာတရားဓမ္မများတော်ယုံကုသိုလ်တွေရပါမလားမရပါဘူးဥစဉ်တို့ကုကေလည်းပဲတရားဓမ္မများရှိပါတယ် ဆိုကြပါစို့အလွန်တရားထင်ရှားကြော်ကြတဲ့ဆရာတော်ကြီးတွေနဲ့ဆိုရင်ယင်းနေနေစကားပြောဆိုခွင့်ရတယ်ဆက်ဆံခွင့်ရတယ်နော်ဟောတရားဓမ္မနာကြားခွင့်ရတယ်လူခွင့်တန်းခွင့်ရတယ်ဆိုရင်ဂုံမရှိဘူးလားရှိတယ်ဒီတိုင်းပဲမြတ်စွာဘုရားသခင်ကိုရောမြတ်နေဆိုရင်သူတို့ကသိပြီးတော့ယင်းနေတာအဲ့ဒီလိုဖရာနဲ့ယင်းနေဖို့ဆိုပြီးတော့အခွင့်အရေးရလာဖို့ဆိုရင်သူတို့ဆုတောင်းဆုယူပြုခဲ့ရတယ်တဲ့
ောက်ကလေးကစူတောင်းခဲ့ရတာတော့ဒါကြောင့်မို့ဦးဇင်းတို့တရားမှများခုနကလိုပြောကြတဲ့အတိုင်းထင်ရှားကျော်ကြားတဲ့ဆရာတော်ကြီးတွေနဲ့ယဉ်နှီးခွင့်ရတယ်စက္ကတ်ခွင့်ရတယ်ဆိုတာဒါရှေးကုသိုလ်ကံရှိလို့ဆိုပြီးတော့မပြောနိုင်ဘူးလားပြောနိုင်တယ်ဒီပုဂ္ဂိုလ်လို့ဆိုရင်တာမင်းရအဝေးကနေပြီးတော့ဗာတိပါတာပဲဒီလိုနေကြတယ်။ဒီမှာငကုလပိတာဒကာကြီးနဲ့ငကုလမာတာဒကမာကြီးတို့မြတ်စွာဘုရားနဲ့ယဉ်နေဖို့ဆိုပြီးတော့စုတောင်းခဲ့ရတာကဘာတသိန်းထက်ကလေးကဘဒုမုတ်တရာမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့လက်ထက်ကလေးကနေပြီးတော့ကုသိုလ်ကောင်းမှုတွေပြုပြီးတော့စုတောင်းခဲ့ရတာတဲ့။ဒါကြောင့်မို့ဒီအခွင့်အရေးရတယ်မြတ်စွာဘုရားနဲ့ဘာဘူးလို့မို့ဒီလိုရင်းနေရတာလို့ဆိုလို့ရှိရင်ငကုလပိတာလို့ခေါ်တဲ့တကားကြီးကဟောဒီဘဝတန်တရာမှာခီးလျှောက်တော့ဒီဘဝနဲ့ခတ်နင်းနီးဆက်ဆက်ပေါ့နော်ဦးဇင်းတို့မြတ်စွာဘုရားရဲ့ခမဲတော်ကြီးဘဝ900တိုင်တိုင်တော်ခဲ့ဘူးတဲ့ဘာကြီးတော်တာကဘဝ900ဘာတွေတော်တာကဘဝ900ဦးကြီးတော်တာကဘဝ900စုစုပေါင်းဘဝပေါင်းဘယ်လောက်တော့2000လောက်အထိမြတ်စွာဘုရားနဲ့ရည်ရင်းနှီးနှီးနေခဲ့ရတယ်။ဓမ္မကြီးကလည်းပဲဒီအတိုင်းပဲဦးဇင်းတော်မြတ်စွာဘုရားနဲ့ဆိုရင်အလွန်တရာရင်းနှီးတာဦးဇင်းတော်မြတ်စွာဘုရားရဲ့ဘဝပေါင်း900တိုင်တိုင်မယ်တော်တော်ခဲ့ရဘူးတယ်ဘဝပေါင်း900တိုင်တိုင်ဒေါ်ကြီးတော်ခဲ့ရဘူးလေဘဝပေါင်း900တိုင်တိုင်ဒေါ်လေးတော်ခဲ့ရဘူးလေဘဝပေါင်း900တိုင်တိုင်အကြီးကြီးတော်ခဲ့ရဘူးလေတဲ့သူကလည်းပဲစုစုပေါင်းဘဝပေါင်း2000လောက်ပေါ့မြတ်စွာဘုရားနဲ့ရင်းနှီးခဲ့တာနော်အဲကြောင့်မို့အလွန်တရာနီးကပ်တဲ့ကာလမှာဒီလိုဖခင်တော်ခဲ့ရဘူးရဲ့မိခင်တော်ခဲ့ရဘူးရဲ့ဘာကြီးဘာတွေဦးကြီးဦးလေးတော်ခဲ့ရဘူးတဲ့ဆိုတော့အဲ့ဒီဘဝတန်တရာအဆက်ဆက်ကအထုံကပါပြီးတော့နေတော့တဲ့မြတ်စွာဘုရားနဲ့ရင်းနှီးတာဒီတဘဝတဲ့ရင်းနှီးတဲ့အနေထားဟုတ်ကဲ့လားဘဝတန်တရာအဆက်ဆက်ကနေပြီးတော့ပါလာတဲ့ရင်းနှီးမှုပေါ့နော်ဦးဇင်းတော်မြတ်စွာဘုရားကတခါကြီးရဲ့လက်ပေါ်မှာဘဝပေါင်း2000လောက်တဂမကြီးရဲ့လက်ပေါ်မှာဘဝပေါင်း2000လောက်ကြီးပြင်းပြီးတော့လာတာဒါနဲ့ဒီဘဝရောက်တော့ယခေါနာကတဂါကြီးကလည်းပဲဒီတုတ္တမာရဂီရာမြို့မှာတထေးကြီးဖြစ်တယ်တဂမကြီးကလည်းပဲတုတ္တမာရဂီရာမြို့မှာလာပြီးတော့ဖြစ်တယ်အရွယ်ရောက်တဲ့ခါကျတော့သူတို့အိမ်တောင်ကြကြတယ်ခေါနာကပြောတဲ့အတိုင်းသားလေးငကုလဆိုတာကမွေးဖွားပြီးတော့လာတယ်အဲ့လိုနဲ့နေလာလိုက်ရာကနေပြီးတော့မြတ်စွာဘုရားသခင်ကိုတော်မြတ်ဒီတုတ္တမာရဂီရာမြို့ကိုရောက်ပြီးတော့လာတော့မြတ်စွာဘုရားကိုသူတို့ကြိုဆိုကြတယ်ကြိုဆိုရင်းကနေပြီးတော့မြတ်စွာဘုရားကိုမြင်နာနဲ့တပြိုင်နက်ဟောဒီဇနီးမောင်နှံတဲ့နော်ကို့စီကနေပြီးတော့ကို့အိမ်ကနေပြီးတော့ထွက်ခွာပြီးတော့သွားတဲ့သားလေးတယောက်
มิมิโดเองงานนี่พี่รอเปี่ยวพี่รอตั้วเนี่ยตาลีตะหยอกโกเปลี่ยนพี่รอตุ้ยอ่ะดิโลผีพี่รอเมี้ยนๆเนาะตะกาจี้ยอตะกะมาจี้ยอเมี้ยนสวาพะยะเฉยตะลงโกแพ้พี่รอตาตาဆိုပြီးတော့ขอတော့ล่ะเนาะงาตาเมเมรุเฟรุโกปิดพี่รอเบยชอบพี่รอตั้วနေล่ะတော့จาลาพี่ ဒီလိုမလုံးတဲ့မှာဘူးစသည်အပြင်ဒီလိုလုပ်ပြီးတော့မြတ်စွာဘုရားကိုတာတာဆိုပြီးတော့ခေါ်ပြီးတော့နော်ပြောဆိုဆက်ဆံရတယ်တဲ့မြင်းမြင်းချင်းတားပဲအရင်ပဲဆိုပြီးတော့ဒီလိုစိတ်ထဲမှာခံစားကြရတယ်ဘာဘူးလို့တော့ဆိုရင်ခေါဏကပြောတဲ့အတိုင်းဘဝပေါင်းမလို့တော့နှစ်ထောင်တိုင်တိုင်ကဆွေမျိုးတော်ငယ်ဘူးတာကိုနော်အဲကြောင့်မို့မြင်းမြင်းချင်းမိတဲ့ခင်မိတဲ့ဆိုလို့ရှိရင်ဒကာရမမြတ်အဲ့
wa ewon dan za ya de be ma obalan wa ya tho de ki obalan wa cha di do la ga inyan wa a cha do chi nai pao do aya wo tu de khu khu di do la ga tu de ki yin nai za ya man nan pao di chi do tui ne myo gong do ka ra ne hi xie ni xiu nyu hu do a chang do jang za ya de ya da pwin bo la li de ke do ewon ye do Bobiwa, she boaga, binlayim. Bobi, she boarunga, than he was in our do the wapong, the nitanga, bujin yon laga. Piso bana, he did now a piso bamboa night, the uye, siwago, the uga, somewhere chin yon no laga. Dambi manto chicken, yin, anxiety, people, lava, be. Logamare, dion, the dion, me, bido, chitiare, kinyare, sra, a jump, nem you jump, people, la da pare, a jump, benem you, dero, nem you. Ugma, I've been jumpers in Jirema about it, Javano. Jirema about it, dibi, babin bona hina, no monaduro, baru, yaro, a penny pot, no? Any Javano Baru has in Jirema Paula be solution in a Jire Shunyu in Namu Pong Biroma Paula Yaraba. Did I met that the worry? They are not the out. Mimi in Chimmy Yare, Kimmy Yare solution. A John Namu jump, Pipolara. Any a John Namu got by it also in number D. Bobby what than Niwadina. Baby on my wheel, a day for Aruna, a dura one bounding, neat and gay lulebe, Mimi and Chimbi tate. No? Was it no degara, mammy, and the young lady out? Mimi and Jin, Name Jayo Lane, the carago, Sego wins, I be your needy. Jenny Jin's a bobby on needy, the boja be your needy, so in Tia me, they my wheel, a poaruna, a dura one, neat and gay bulo. ติโลมติยาหูล่ะติยาเรอลุนยาชีลยาละเตตันตระกีจีเดมาโซโลชินอตะการะมามะจาบุปิโรอเนจาเรอไดเมมีบามะตอเกบุเรปกโกเลเวมะชีบุตาตะมีมะตอเกบุเรปกโกเลเวมะชีบุบัวตันเตยามากะรอกะเปียงกะเปียงเมตะเลซีเลเวผิดจินผิดนี่ล่ะเวเนาะคุบโยละกะระบาลงเตมะเวลาเรบวะรงกะเนทันเกบุเรอตุระวะเนบุเรโซโลยินปุปิโร จ้าอยู่เนี่ยมีอยู่เนี่ยฉิฉิเข็งๆยีนี่ๆผิดตัดเด้ดะกะอาจารย์ตะคูคุณนกุลปิดาโรนกุลมาดาโรส่วนคนน่ะก็ပြောแก่เลยนกุลปิดาส่วนพากินบัวกะบัว 9,000 เนกุลามาดาตะกมายีแล้วเวอุทุตุเวมีกินบัวกะบัว 9,000 ดอจีบัวกะบัว 9,000 ดอลีบัวกะบัว 9,000 อี้บัวกะบัว 9,000 ซอตูแล้วเวบัวบ่าวเน่ทองดองดีโลนีนี่ซะซะณีลายะดาซอเมียนๆจิ้นพะย่าโหต้าๆซอพี่รอฉิขินใส่ปอกเดฉิขินใส่ผิดบ่อเดซอดาอั้นอ้อเสียชื่อเหรอล่ะไม่ชื่อบ่
တရားဘုရားရှင်တို့တရားရမမြခွန်နာကပြောတဲ့အတိုင်းမြင်းမြင်းချင်းချစ်ခင်မိတယ်ဆိုလို့ရှိရင်မဝေးလာတဲ့ဘဝတွေတော့ကအတူတကွာနေခဲ့ဘူးလို့ရင်းနေခဲ့ဘူးလို့ဒီလိုမှတ်ရမယ်နော်အဲဒီစကားလုံးကိုလည်းပဲတရားရမမြပြောင်းပြန်လှန်ပြီးတော့ကြည်လိုက်တခါတည်းအများကျတော့တစုံတရာတော့ပုတ်ကိုခုမှမြင်ငါရှိတယ်အလိုလိုကိုမုန်းနေတာမြေကျော်ပြင်းကပ်ပြီးတော့နေတာဒါမျိုးလည်းမရှိတာဘူးလား ရှိတယ်အဲ့ဒါမျိုးကြတော့ဘာလို့လို့ဆိုလို့ရှိရင်တိတ်မဝေးလာတဲ့ဘဝတော့ငါရံဖြစ်ခဲ့ကြလို့မပြောနိုင်ဘူးလားပြောနိုင်တယ်နော်လောကမှာခြေချင်းဆိုတဲ့အရာဝတ္ထုဟာအကြောင်းတစ်မျိုးကြောင့်ဖြစ်ပေါ်တတ်တယ်တဲ့ပထမအကြောင်းကမဝေးလာတဲ့အတိတ်ဘဝတော့ငါအတူတကွာနေထိုင်ခဲ့ဘူးတယ်ဆိုလို့ရှိရင်လည်းပဲဒီလိုခြေချင်းသဘောဖြစ်တတ်တယ် နောက်တစ်မျိုးကတော့ဘာလို့လဲပစ္စုပန်နဟိတေနဝမြန်မာဘဝရောက်လာပြန်တော့လည်းပဲတယောက်ရဲ့အကျိုးစီးပွားကိုတယောက်ကလူလားပြီးတော့ကူညီပြီးတော့ဆောင်ရွက်ပြီးတော့ပေးတယ်ဆိုလို့ရှိရင်လည်းချစ်ချင်းသဘောတရားဖြစ်လာတတ်တယ်တရားရမမြတ်သိပြီးတော့မယင်းနေကြတဲ့ပုံကိုယ်တွေတောင်းမှ တယောက်ကိစ္စကိုတယောက်ကနေပြီးတော့ဝိုင်းဝန်းပြီးတော့ကူညီပြီးတော့ဆောင်ရွက်ပြီးတော့ပေးလိုက်မယ်။ အခက်အခဲတွေဘာလို့ကြုံတွေ့ပြီးတော့နေရဆိုရင်ကူညီပြီးတော့ဖြည့်ရှင်းပြီးတော့ပေးလိုက်မယ်ဆိုရင်တယောက်နဲ့တယောက်နီးစပ်လာတယ်ဆိုတာမရှိဘူးလားရှိတယ်เนาะဒါကြောင့်မို့ချစ်ချင်းဆိုတဲ့သဘောတရားဟာအတိတ်ဘဝတုန်းကအတူတကွာနေထိုင်ခဲ့ဘူးတဲ့အတွက်လည်းပဲဒီချစ်ချင်းသဘောတရားဖြစ်လာတတ်တယ်ဟောဒီပြစ္ဆုတ်ဘဝမှာဆိုလို့ရှိရင်တယောက်ကြိုးစီးပွားကိုတယောက်ကလူလာပြီးတော့ကူညီပြီးတော့ပေး
ဟောကြားထားတယ်။ဒီမှာလည်းပဲသူရဲ့နဂုလမာတာနဲ့နဂုလပိတာတို့သူတို့မြတ်စွာဘုရားကိုမြင်မြင်ချင်းချစ်ခင်ကြတယ်ဆိုတာအဲ့ဒါကြောင့်အဲ့ဒါနဲ့မြတ်စွာဘုရားကိုပင်ပြီးတော့သူတို့အိမ်မှာပင်ကြတယ်ငါသားမင်းဒီလောက်အကြာကြီးပဲရှောက်ပြီးတော့သွားနေတာတုန်းလားအိမ်လိုက်ခဲ့နော်အဲ့လိုနဲ့အိမ်ပင်ပြီးတော့သွားမြတ်စွာဘုရားတခင်ကိုရောင်မြတ်ကသူတို့ပင်ရလိုက်သွားလိုက်သွားပြီးတဲ့ခါကျတော့သူတို့ကိုအတော်နဲ့တရားမဟောလိုဘူးဘာဘူးလို့ဆိုလို့ရင်ဘုရားကိုမြင်တော့နော်ချစ်ခင်စိတ်တွေကတိတ်ပြီးတော့ရင်းနဲ့လိုက်ဖြစ်ပြီးတော့သူတို့တိတ်ပြီးတော့ဝမ်းသာပြီးတော့နေကြတာအဲ့ဒီချိန်မှာတရားဓမ္မတွေပါတွေဟောကြားလိုက်မယ်ဆိုလို့ရှိရင်ဝန္တာစိတ်ကသိပ်လွှမ်းပြီးတော့နေတော့တရားကနားဝင်ဟုတ်မှမဟုတ်သေးဘူးတဲ့နော်ဒါကြောင့်မို့အတော်အတန်လေးစိတ်ဓာတ်လေးငြိမ်သွားပြီဆိုမှတရားဓမ္မဟောကြားတယ်တဲ့အဲ့ဒီမှာသူတို့သောတာပန်ဖြစ်ကြမြတ်စွာဘုရားကိုနေစဉ်စီကတ်တယ်မြတ်စွာဘုရားနဲ့အလွန်တရားယဉ်နေတယ်ဒါကြောင့်မို့မြတ်စွာဘုရားနဲ့ယဉ်နေတဲ့တရားတော်ပိုင်းမှာသူတို့ကအပါဆုံးစေရွန်ကြောင်းကြီးစောက်တဲ့တကဘယ်လိုလဲအနာထပိန်တထေးနော်အဲ့ဒီအနာထပိန်တထေးတောင်မှဒီနဂုလပိတာတကကြီးတို့လောက်ဖျားနဲ့ယင်းနေတာမဟုတ်ဘူးဥပါယုံကြောင်းတကမာကြီးဝိတာခာမြတ်စွာဘုရားနဲ့တကသံဃာတော်ရှင်သူမြတ်တွေနဲ့ယင်းနေတယ်သို့တော်လည်းပဲဒီတကကြီးတကမာကြီးတို့လောက်ယင်းနေတာမဟုတ်ဘူးနော်အနာတပိန်တတိတို့ဝိတာကာတကမာကြီးတို့ကြတော့မြတ်စွာဘုရားတော်ယဉ်တော်ယဉ်နေတယ်သို့တော်လည်းပဲသူတို့ကြတော့မြတ်စွာဘုရားပေါ်ကိုလေးစားမှုကပူပြီးတော့နေတယ်ပေါ့နော်ဒီတကာကြီးတကမာကြီးတို့လောက်ယဉ်နေတာမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားကဟောဒီနဂုလပိတာလို့ခေါ်တဲ့တကာကြီးကတော့တဲ့ငါဘုရားရဲ့သာသနာမှာငါဘုရားနဲ့ယဉ်နေတဲ့ပုံစံတွေမှာတော့အသာဆုံးပဲတဲ့နဂုလမာတာလို့ခေါ်တဲ့တက္ကမကြီးကတော့ငါဘုရားရဲ့သာသနာမှာငါဘုရားနဲ့ယဉ်နေကြတဲ့တက္ကမတွေတည်းမှာအသာဆုံးပဲဆိုပြီးတော့ဒီလိုချီးကျူးစကားမိန်ကြားခံရတဲ့တက္ကကြီးနဲ့တက္ကမကြီးလို့ဒီလိုမှတ်သားရမယ်နော်ကဲမြတ်စွာဘုရားခုနစကားပြန်ကောက်အောင်မြတ်စွာဘုရားဘဲခါတိုင်တုတ္တမာရဂီရမျိုးဘေတကလာဝနာလို့ခေါ်တဲ့ပဲစင်ကုန်တော်မှာသတင်းသုံးလည်းလည်းသောတော်မြတ်စွာဘုရားတခင်ကိုရောင်မြတ်ဆုံးခံကြွတော်မူတယ်။ဘဲအိမ်ကိုကြွတော်ဆိုရင်မြတ်စွာဘုရားရဲ့မွေးစားဖခင်ဆိုပြီးတော့ဒီလိုလည်းပဲပြောခြင်းပြောပေါ့။နကုလပိတာလို့တကခေါ်ရတဲ့တကကြီးရဲ့အိမ်ကိုကြွ။အ
เออยาวิโรคเห็นได้ในยามาตรินตรงบีโรนี่เลยนกุลาบิดาเด็กอาจีเนี่ยนกุลามาดาเด็กมาจีโรมีสวาบิยาวลาบิโรชิกโคอุชาจาเลยเด็กชิกโคอุชาจาบิโรตุรุเนตินิลยอบัดเนียมาเนี่ยนี่วิโรนกุลาบิดาลูกคอร์เด็กอาจีกามีสวาบิยาวปาเช่าตรงสุย เยตโตเมปันเดนกุลามาดากาปะดานีเดหระเทวะเทหระอานิตานาวิสานาบินกุลามาเดรังกาปะดานิมมนาตาบีอดิสริตากุโตปานะกายนาเอสียามะเมยัมปันเดเตเตสีวะธัมเมอิญญะมิญญัมปัตติโตปิตัมปะรายินสาอิญญะมิญญัมปัตติโตยะสวะยาเดตะบี้ยอลีเด อ๋อนี่นกุลามาดาลูกขออย่าได้อมยุตมีโกงงเงเลเกเรโกกะไอ้มาขออยู่พี่รอท่าเด้โซโลรากะตะบี้รอเด้นกุลามาดาดะกะมาลีเนี่ยงเงเงเลเกเรกะไอ้หนองจะเกเรป่ะเนาะไอ้หนองจะว่าพี่โซเกเรกะนกุลามาดาอมยุตมีกะล้วยพี่รออ อาจารย์မျိုးသမီးတွေဘောမှာဆိုလို့ရှိရင်เนี่ยစိတ်ကူးလေးเนี่ยတောင်းမှလွန်ကျူးမိတယ်လို့မရှိဘူးတဲ့ကာယကံမြောက်ဆိုရင်တော့ဝေးရောပေါ့နကုလံပိတာတကကြီးကနကုလမာတာတကမာကြီးကိုအလွန်တရာချစ်တယ်လို့ဒီလိုဆိုရမှာပေါ့เนาะအဲသူကလွယ်လို့ဆိုလို့ရှိရင်တော့ဦးဇင်းတို့တက္ကရာမမြအာချမျိုးသမီးတွေဘောမှာစိတ်ကူးနဲ့တောင်းမကူးဘူးတဲ့ဟုတ်လား กูดีเลยเอาการยังไงเอาสูรุษิงวิโยสบิโรเช่าท่าบิโรตบีโรเลยพยาเดตบีโรสนิมมองนะเมียนมาบัวมาเลยเปียเอาเนี่ยเดียวอเมียเดเมียสีเอาการในบิโรเอเปียเอามาขันยินเจียเลยเพราะว่าตอนนี้อาชีพเดิมมันน้าบัวเรียนน้าบัวเรียนสีอุ้มเอสูรุษิงเลยเปียเดอเมียนตุ้ยเจียบาร์เลยพยาที่เราเช่า ဒကာကြီးကမြတ်စွာဘုရားကိုလျှောက်တော့ဦးဇင်းတို့ဒကာမမြတ်စီတမှာမှန်းပြီးတော့ကြည်ရတာတော့နော်ဒကာမကြီးရဲ့မျက်နှာကြည်ပြီးတော့လျှောက်တော့တယ်နော်ဒကာမကြီးကလည်းပဲသူကလည်းအားကြမခံပဲပြန်ပြီးတော့လျှောက်ထားပါတယ်မြတ်စွာဘုရားတဲ့တပည့်တော်လည်းပဲအဲ့ဒါရဲ့ခန့်ငယ်ငယ်ကလေးကနကုလပိတာရဲ့ဒကာကြီးနဲ့အိမ်အောင်ကြခဲ့ပါတယ်အဲ့ဒီအချိန်ကနေစပြီးတော့ นกุลาปิตาดกาจีอ่ะล้วยหลุอัจฉะอมโยตาฤาบอมาสิกกู้เนี่ยตองมาลွန်จุ้มิเลยเยหลุไม่ใช่บ่เด้กูดิเล่หยอกส่วนวีรอบ่พะยาตะบี้รอหลุแล้วเวดีใต้มาเวเด้เนาะเมียนหมอกบัวมาสรุปเลยเวเตียวเนี่ยเตียวเมียสีออกกันนี่ปิรออเปี่ยวมะคันหน่ายอ่ะอ๋อตุ้ยจินญะบาเรมีญญะบาเร တကယ်လို့ဘဝတန်တရာမြတ်ရှိပြီးတော့နေဦးမယ်ဆိုလို့ရှင်နောက်ဘဝတွေနောက်ဘဝတွေလည်းပဲစုံညင်ကြပါတယ်မြတ်စွာဘုရားဆိုပြီးတော့ဒီလိုလျှောက်ထားတယ်ဦးဇင်းတို့တရားမှာမြတ်ဒီလိုစကားမျိုးဆိုတာနော်အိမ်နှွေးနဲ့ကစကားဘုရားလာလျှောက်တယ်ဆိုတာရှင်နီလို့လျှောက်တယ်ဆိုပြီးတော့မပြောနိုင်ဘူးလားပြောနိုင်တာပေါ့နော်ရှင်နီလုံးလို့ဒါမြတ်စွာဘုရားကိုလျှောက်ကြအဲ့တော့မြတ်စွာဘုရားသခင်ကိုရောမြတ်က မင်းကြားတာမှတ်သားစရာတရားဓမ္မများတကယ်လို့ဇနီးမောင်နှံနှစ်ယောက်မြန်မာဘဝမှာလည်းပဲတယောက်နဲ့တယောက်မျက်စိအောက်ကနေပြီးတော့အပြောင်းမခံနိုင်တွေ့မြင်ကျင်ရတယ်ဘဝတန်တရာမှာဆိုလို့ရှိရင်လည်းပဲတယောက်နဲ့တယောက်တွေ့ကျင်ရတယ်ဆိုလို့ရှိရင်အဲ့ဒီပုံကိုယ်ကြီးဘာလို့ရမလဲဆိုလို့ရှိရင် โอ้บัวอัตตุตมะตัตตะตมะทีละตมะสากาตมะปัญญาเตเตเตเสวะตัมเมอิญญะเมญญะปัตตันติปิตัมปรายินสะอิญญะเมญญะปัตตันติไอ้หลอมะคว้ไหนมะควายะเตี่ยวเนี่ยเตี่ยวเมศีออกกาอเปี่ยวมะคันไหนละอ๋องตุ้ยจินญะเดมีญญะเดบัวตันเตยามาโซโลชินเลยเวตุ้ยจินญะเดมีญญะเดโซโลชินไอ้ดิษณีหมองนั่นนี่เด မြညာချင်း၄မျိုးရှိပြီးတော့နေဖို့လိုအပ်တယ်။မြညာချင်းဘယ်နှမျိုးလဲတော့၄မျိုး။အဲ့ဒီ၄မျိုးကနံပါတ်၁တမတ္တတာတဲ့။ယုံကြည်ချက်ချင်းတူညီရမယ်။ဘာတူညီရမှာလဲတော့။
เอ้ยยงจีจะเช่นตุนีย่าไหมยงจีจะเช่นตุนีมุ่งไม่ใช่เลยจะหนีมองนั้นสีสีเลือดเลือดอย่าบอกมาละไม่อยากรู้ที่เราบอกว่าเราอุเซนอเดการมามีน้าเลยอมเบียร์ไหมสโลชินยงจีจะเช่นตุนีย่าไหมสุดาเนาะกูเกวียบาลาจินตุนีย่าไหมหรือที่เราไปเจอจะบอกเนาะพยายามเดียดนางาโกยงจีราจินตุนีย่าไหม ไอ้ลูกยงจีมูจีตุนีมาสีสีเลือดเลือดอย่ามาเส้นทางวิโรจีบอกไอ้ลูกยงจีเจเจมาตุนีมูมาไม่ใช่วุ้นสโลชินอ๋อจีสีเป็นเลือดเลือดอย่ามาหรอกชิดูว่ามาสโลชินแต่การมาเนี่ยเส้นทางของเส้นทางจะไปเลยไหมน้าจะมาหนีบีโรยูเมน้าจะมาหนีบีโรยูเมสบีโรเส้นทางของเส้นทางจะไปเลยไหม ตัวเราเลยยิ่งเสียเลือดเลือดไหลบีสโลชินอ๋อหน้าไปเจอเราอุจิโนเดการมามีอาสีสีเลือดเลือดลูกไม่อยากบูดาตรีท้าวมึงก้ามุล่ะแค่ดาบอ๋อเนาะแต่ยามวยยงจีเจเจมามันตุนีบูสโลชินอ๋อเดการมามีอาสีสีเลือดเลือดลูกไม่อยากบูดาตรีท้าวมึงก้ามุล่ะก้าวหน้าบอ๋อเนาะอ๋อเช็ดดูว่ามายิ่งดาบว่ามาสโลชินแต่คู่กูพี่แม่สโลชินหน้าจะมาหนีบีเราอยู่ยาบาร์เลยหน้าจะมาหนีบีเราอยู่ยาบาร์เลยบาดาจิมันดูไปแม่เลยว่ากี่สามไม่ใช่บาบูเ
ตะมาติลาติกูจินเตยาจินตุญญียะเมนัมเบต1ชုံจีเจ็จฉินตุญญียะเมนัมเบต2ยาจินตุญญียะเมปาจินตุญญียะมาเลยโกจินเตยาจินตุญญียะเมโกจินเตยาจินตุญญียะเม ကိုကျင်တရားချင်းတူညီရမယ်ကိုကျင်တရားချင်းမတူညီဘူးဆိုလို့ရှိရင်လည်းရေးရှိလက်တွဲလို့မရဘူးခုနကလေယုံကြည်ချက်ချင်းမတူညီဘူးဆိုလို့ရှိရင်မျက်မှောက်ဘဝမှာလည်းပဲရေးရှိလက်တွဲလို့မရနိုင်ဘူးမျက်မှောက်ဘဝမှာကလေးတွေမျက်နှာပါမျက်နှာကိုထောက်စားပြီးတော့เนาะလက်တွဲမဖြုတ်အောင်တော့ဘဝတန်တရားကြတော့ယုံကြည်ချက်ချင်းမတူညီဘူးဆိုရင်တွားရမယ်ဘဝချင်းတူရမလားတူပါဘူးเนาะဒီတိုင်းပဲကိုကျင်သီလဆိုလို့ရှိ
ကိုချင်းတီလာချင်းတူညီပြီးတော့နေမှာပေါ့အမျိုးသားကလည်းပဲကိုချင်းတီလာရှိရမယ်မြို့သမီးကလည်းပဲကိုချင်းတီလာရှိရမယ်တဘောကောင်းရမယ်ပင်ကိုတဘောကောင်းရမယ်ခွင့်လွတ်တတ်ရမယ်အဲ့ဒီလိုဆိုလို့ရှင်တော့ရေရှည်လက်တွဲလို့ရမှာပဲနော်ဘဝတန်ရာရောက်ပြီဆိုလို့ရှင်မြို့သားကလည်းပဲကိုချင်းတီလာရှိတယ်ဆိုရင်ကောင်းတဲ့ဘဝရောက်မယ်မြို့သမီးကလည်းပဲကိုချင်းတီလာရှိတယ်ဆိုရင်ကောင်းတဲ့ဘဝရောက်မယ
gong nebua yao de, yao gama gong nebua yao de, so matu nai no rubo, no, damn you pime. Pusin no de garamari, jabu jare de jamin, no? Do yes and eat do zaros, no? The jamin along go magara, the radia gong ne, gojin di laravaro shide. Do yes and eat me up if you need a do zagaro, no? Go magara loaded goodo, cookudo, a good lozia mamalu, or a vessel with a goodo, gamule, hanya banya level low damn hofu, no? Pila never hanya banya saudi bomeyao, no? Now, why the yoga, the yamin pitwa, the yoga bar pitwa? Piaima pitwa, eh? Now, why you do dila? Matura, who danu report, no? The yamon now, wa maleve two gene, divwa maleve two ni gene, a turuwa ni gene, let them a chosa ni gene, so you know, go gin, dila leve, two ni yame. Now, what on number though, tama saga. Sonje Luda Mujin Tunyame Amyodaga Lujin Danyan Solution, Amyodamiya the Vod Tuyame Amyodamiya Lujin Danyan Solution, Amyodaga the Vod Tuyame Erilo Sonje Jinyan Tuny Maleve Nyamabwa Maleve, let Rema Pionema, a Boatania Jayan Leve, a Tura Pichayama, Tilosore, no?
Hello, son jem mu jem ma tu ni bu u so lo shen la ba ji si, le tu lo ma ya nai mu. Miu ta ga lu jen ta nye ne, miu ta mi ga ta mi te kan kwa te. Miu ta mi ga lu jen ta nye ne, miu ta ga ta mi te kan kwa te. So yin ji si, cha ro ta ga ra ma miya di lo ma tu ni re ta ba wa pang sa lu ya ma la. Ma ya nai no bu, de ta ja mu, son jem jen le ba tu ni ya me. ตมะสาก็สงเจจินตุญญิยะมั้ยဆိုပြီးတော့တော့ဒီလိုပြောတာဒီနေရာမှာအဓိပ္ပာယ်တမျိုးပြောမယ်ဆိုရင်တော့ပြောနိုင်တာပေါ့ဆုံးလို့အနစ်နာခံတာချင်းတူညီရမယ်เนาะအမျိုးသားကကိုဖြစ်ချင်တာကိုဦးစားမပေးနဲ့เนาะအမျိုးသမီးကိုငဲ့အမျိုးသမီးကလည်းပဲကိုဖြစ်ချင်တာကိုဦးစားမပေးနဲ့အမျိုးသားကိုငဲ့ဒီလိုအချင်းချင်းငဲ့ပြီးတော့တခုခု အနစ်နာခံစရာရှိတယ်ဆိုရင်ကိုကအနစ်နာခံမယ်ဆုံးလို့အနစ်နာခံမယ်ဆိုရင်ဒါဦးဇင်းတို့တရားဓမ္မများရည်ရှိလက်တွဲမှာရည်ရှိလက်မတွဲနိုင်ဘူးလားတွဲနိုင်တယ်အဲ့လိုမဟုတ်ဘဲနဲ့တကူကောင်းစံညတဲ့ဇုံတွဲတွေဆိုရင်တရားနဲ့တရားရည်ရှိလက်တွဲလို့ရမလားမရနိုင်ဘူးအဲ့ဒါကတော့အတိတ်ပဲတမျိုးပြောတာပေါ့နော်သို့တော်လည်းပဲပထမအတိတ်ပဲကလည်းအဓိကပါနော် နောက်တူညီရမှာကတော့ဘာလို့ဆိုရင်တမ္မပညာအတိဉာဏ်ပညာတရားတူညီရမယ်ပညာတရားတူညီရမယ်ဆိုတဲ့နေရာမှာဘွဲတွေဒီဂရီတွေတူညီတာမဟုတ်ဘူးเนาะသူကဆရာဝန်ဘွဲရတယ်ကိုကဆရာဝန်ဘွဲရတယ်ဆိုတော့ဒီလိုတူညီတာမျိုးကိုပြောတာမဟုတ်ဘူးမိမိတို့လုပ်တဲ့လုပ်ငန်းနေနဲ့ပတ်သက်ပြီးတော့အကျိုးအကြောင်းအဆိုးအကောင်းကိုခွဲခြံဝေပန်နိုင်တဲ့ဉာဏ်ပညာမျိုး ဒီလုပ်ငန်းကဖြင့်ကုသိုလ်ရတဲ့လုပ်ငန်းဒီလုပ်ငန်းကဖြင့်အကုသိုလ်ဖြစ်တဲ့လုပ်ငန်းဒီလုပ်ငန်းကဖြင့်အပြည့်ရှိတဲ့လုပ်ငန်းဒီလုပ်ငန်းကဖြင့်အပြည့်ကင်းတဲ့လုပ်ငန်းဒီလုပ်ငန်းကဖြင့်ကောင်းကျိုးရတဲ့လုပ်ငန်းဒီလုပ်ငန်းကဖြင့်စိုးကျိုးဖြစ်မဲ့လုပ်ငန်းပဲဆိုပြီးတော့ဒီလိုခွဲခြားသိနိုင်တဲ့ဉာဏ်ပညာမျိုးစာတန်ပေးတန်ပြောမယ်ဆိုရင်တော့တရားဓမ္မများ
มาก้องโยยามะสุบิยะดีโลญัญปัญญาမျိုးตูญีပြီးတော့နေဖို့လိုအပ်တယ်အဲ့လိုတူญีမှာတရားနဲ့တရားရည်ရှိလက်တွဲနိုင်မှာဒါတွေမကတဲ့ဘူးဘဝတန်တရားမှာလည်းပဲအတူတကွတန်တရားကျင်လည်ရပြီးတော့နိဗ္ဗာန်အထိရောက်မှာဦးဇင်းတို့မင်္ဂလာဆောင်နေမှာတော့စက်တီပါတဲ့ဖွင့်ကြပါတယ်တန်တာလီကန်းတိုင်းတူပြိုင်မြန်ကုကိုရည်ရွယ်စွာနော် မြတ်မောဝါမှာလည်းလက်တွဲမှာဖြစ်စရာဘဝတန်တရားကျင်းလဲပြီးတော့နိဗ္ဗာန်ရောက်တော့ခါကျတော့လည်းပဲအတူတကွာရောက်ချင်ရတယ်ဆိုလို့ချင်းအဲ့ဒီစုံတွဲတွေတရားဓမ္မများညီများချင်းဘယ်နှမျိုးရှိဖို့လိုအပ်တော့၄မျိုးရှိဖို့လိုအပ်တယ်နံပါတ်၁ကယုံကြည်ချက်ချင်းတူညီရမယ်နံပါတ်၂ကကိုကျင့်တရားချင်းတူညီရမယ် နံပါတ်၃ကစွန့်ကြဲမှုခြင်းတူညီရမယ်နံပါတ်၄ကအသိဉာဏ်ပညာခြင်းတူညီရမယ်အဲ့ဒီလိုညီများချင်း၄မျိုးနဲ့ပြည့်စုံပြီးတော့နေတဲ့ဇုံတွဲဟာမြန်မာဘုရားမှာလည်းပဲတရားနဲ့တရားချစ်ချစ်ခင်ခင်ကြီးကြီးနာနာနေနိုင်ရမယ်တဲ့ဘဝတန်တရားမှာဆိုလို့ရှိရင်လည်းပဲအမြဲတမ်းကြုံတွေ့ကြရမှာဆိုပြီးတော့မြတ်စွာဘုရားမိန့်ကြားပြီးတော့ထားတယ်မှတ်သားစရာမကောင်းဘူးလား ကောင်းတယ်เนาะဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများမြန်မာဘဝမှာဆိုရင်ဇုံတွဲကြီးရှိပြီးတော့နေကြတချို့ဆိုလို့ရှင်ဆလဲဦးလေးမှာဖင်မမမဲသေးခင်ကွဲကြတယ်เนาะအဲ့ဒါတွေကဆိုလို့ရှင်တရားဓမ္မများကိုခုပြောခဲ့တဲ့ညီမြချင်း၄မျိုးတဲကတမျိုးမျိုးနဲ့ချွတ်ယွင်းပြီးတော့နေလို့ဆိုပြီးတော့မကြောက်နိုင်ဘူးလားပြောနိုင်တယ်ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများ မြတ်စွာဘုရားမိန့်ကြားတဲ့အတိုင်းမြန်မာဘုရားမှာလည်းပဲတရားနဲ့တရားမျက်စိအောက်ကအမြောက်ပြောက်မခံနိုင်ဘူးဘဝတန်တရားမှာလည်းအတူတကွာလက်တွဲကျင်နေဆိုရင်လို့ရှင်တော့ဟောဒီညီမြချင်း၄မျိုးညီမြဖို့လိုအပ်တယ်တဲ့မြတ်စွာဘုရားကနကုလပိတာတကကြီးနဲ့နကုလမာတာတကမာကြီးတို့ကိုဟောကြားပြီးတော့နေတာနော်ဒါနဲ့ပတ်သက်ပြီးတော့ဇုံတွဲ၄မျိုးဆိုတာလည်းပဲတရားဓမ္မများသိဖို့လိုအပ်သေးတယ် တကားကမြတ်စွာဘုရားသခင်ကိုတော်မြတ်မတုရာမျိုးနဲ့ဝေရင်စာမျိုးကြားမှာခရီးတေတာစာရီကြွချီတော်မူပဲ
ได้ได้ใส่ใส่ไหมรู้เด็กอะไรก็มาดีกันเลยเอรีมีอยู่หนึ่งอยู่จ้าบ่ มาดูยามโยเนวีรินยามโยจาเรามาขี่ตัวจ้ายาสวาบยาเนลังขี่ยินดูบีโรเนจ้ายาสวาบยาตะเก่งกว่าเรามีกันลังตัวยังไงบีโรตัวมีลังไงเนี่ยตาเพ็กว่าบีโรทั่วบีโรติดเป็นยินจะเป็นมาทายบีโรติดเป็นตัวนี้ยังก้อนนั้นอ่ะแต่การยี่เด็กมาจีดีโอ้ดูยามสวาเอริลังตัวยังไงบีโรยามสวาพยากรตัวอีโรตัวเล็บตัวมีลังไงเนี่ยเพ็กว่าบีโรยามสวาพยากรลาบีโรกระโดดจ้าเลย ตัวเราดีมีอันนี้มีอยู่จ้ามาบ้าด้วยขี้ตัวเราสโลชีอาวาฮาวีวาฮาเมงลาบเวอด้วยตัวเราเนาะอาวาฮาวีวาฮาเมงลาส่วนเด็กการมามีนาเลบารีเนาะอาวาฮาเมงลาสุดาก็พาวขอร้องส่วน กูตาอัดเวอชาเองานในวิโดอมิวตมีกูขอร้าดาวูอาวาฮะเมงลาลุติลุขอวิวาฮะเมงลาสระกากูตมีกูอัชาอมิวตาอัดเวปูบิโดปียาระดาวูวิวาฮะเมงลาลุขอเนาะบ้านไหนเดาบ่าวอาวาฮะวิวาฮะเมงลายามาลุบิโดอัลเวลกูโซยเทมยาเลทัชเมงลา ชีรุงอาจารย์เด็กการมามีอินเดียทงสังอเมริกาตมีกับเราจีไปสังชีชีอเมริกาเองไม่ไรอ่ะเนาะอะไรจะมูอเมริกาไปกันจะรอตุรกีกูขอบูดาวน์ชีเดตุรกีไปกันจะรอบาลุสุยเอตุรกีกูไล่ปูดาวน์ชีเดปะเนาะวิธีการจะเอามาจีลงดีอาชานาราเวอีน้องจ้าเรขจะรอปูญญาวรนาหนาวไรอ่ะเนาะ เออเป็นยังไงทงสามปออเมริกาตมีดีกับเราจีชนะชนะอเมริกาเมียเราเป็นเราจีเสียเนาะอเมริกาตมีดีกับเป็นตัวอย่างละอเมริกาเองไรอย่างเลยอะไรพูดได้ชาวนอกสุดหงบาสเนาะโดยเฉพาะมาบีอาร์เอลโลมาฮูบมาบีอาร์เอลเซนบีสโลเวอเมริกาเองเซนบีเมริกาเองในไรดาวเวอเมริกาตมีเองเซนบีเรโซเมริกาตมีเองในไรดาวเวติโลเนาะ เฮ้ยเด็กอายุเด็กมาจีดีวันนี้เราไม่รู้เลยไม่ดูแลไม่เจอคือที่ตาสาดีตัวจ่าเลยเนี่ยสวาบยานเนี่ยหลังจากจินตูนี่ตัวเราก็พายุว่าเจเนตัวจ่าเราสโลชินคนนั้นก็อาวาฮาวีวาฮาเมงลาบเวตัวจ่าเราอาวาฮาวีวาฮาเมงลาสเรนยามาไอ้ธรรมะตัวตุ้มีดีวารีปามาบ่เนาะแต่ดูด่าดีวารีปามาบ่ เมงลาเวกันเลยเว้ยตัวกงจ้าสีเด็ดดาวลูกชิบาลีมันเนาะมีอาจีปองบีโดลูกจ้ามาเนาะเพราะฉะนั้นแต่ขาดยังตรงนี้ได้เรามาพยายามเลยสิงคโปร์บารุมามาไปเนาะเมงลาสองเบอร์วันนี้บัดเดิมเสียงกงจ้าสีกูช่วยดาวูสบีโดเมงลาสองเบอร์ดีปองบีโดเมงลาสองยาเรียบเบอร์ดีแต่ขาดยังแต่การมามีตรงนี้ได้เรามาตุยอะไรมันเนาะ โอ้ยเนาะบามาบีโรอารามโยตีบีโรมันด้วยยาวเมงลาสองโซโลชินเนาะไปสังสีสีตลอดเพียงยาดาวเนาะพอมาเจอเราช่วยตาเลยอันนี้เนี่ยเมงลาสองด้วยดิมีอาจีปองบีโรเมงลาสองยาที่มาเนี่ยดูเลยเมงลาเวดิสุปองบีโรลูกผู้สบีโรตุลูกขี้ตัวบีโรเนจาระมีสวาพยานเนี่ยด้วยเลยมีสวาพยานกันเล่นไปด้วยเอามาทายบีโรตุเรนเต้าหนีเลย อันนี้เด็กอายุเด็กมาจีดีอาลงตุรุตมีดีอบารีอญาริอมีสวาพยาดีตัวบีโรกระโดดจ้าญาสวาพยาก็อะไรมาปามเป็นจารุงสโลสัตดารอเมกาเบดยอตังวาตากระดมิสัตดารอสวาสวายาตัดินตังวัตติสวาเดวียาตัดินตังวัตติเดวสวายาตัดินตังวัตติเดวเดวียาตัดินตังวัตติ แต่การยี่โร่เนี่ยโลกามาส่งด้วยลิมิวสิเดส่งด้วยเป็นเนื้อเรื่องลิมิวสิเดไอ้ลิมิวอะไรต้องใส่นามบัตรดีอดีตของเยาว์จันเนี่ยอดีตของอายุตมีปังพอจินนามันเลยจะรออดีตของเยาว์จันเนี่ยนัตมีปังพอจิน
นามาต้องจะรอนาตาเนี่ยอดีกองอมยุตมีปองพอจีนามาลีจะรอนาตาเนี่ยนาตมีปองพอจีเนี่ยสุสุบังทรงด้วยลีมิวเนาะไอ้ทรงด้วยลีมิวเนี่ยก็ปฐมาทรงด้วยก็สวสวายะตัดติดนางวัตติอดีกองอมยุตานี่อดีกองอมยุตมีอยู่ด้วยเลยทรงด้วย ไอ้ทรงด้วยสุรากาเป็นลูกทรงด้วยหลงสุรศีทรงด้วยเด็กขุมารไอ้มิวตากะกูจินตีละไม่ชีบุไอ้น้าอัลลุนเดียมเนี่ยมีอสีเนี่ยดัดเดอัลลูอัดดันอันเบิกันไม่ชีบุอัลลูกันปกุริมยันด้วยไม่สุรศีย้อนทองบีร์ย้อนสกับพี่ดัดเด ถ้าดูดูอย่างมิวต์มีอะไรไหมงาบาตีลาสระบาแมงหูมันตีบุอพิวเลล่าอันนี้เลล่าตัวบิดอ่ะที่รู้อ่างไม่ยาลองตีลาตียาเนี่ยวีเลยนั่นมีอ่างวันตัวมูเลเวชีเดอรู้ดันเบิกันเอรู้เลเวมันชีบุรู้กันปกุริมยาลามะส่วนยิ่งยุดดัดเดเสียยุดดัดเดจิมังดัดเดมิวต์ตากาเลเวโกจินเดียมันชีบุมิวต์มีอะไรเวโกจินเดียมังกัง มิวตากาเลเวนมิวดัดเดมิวตมีกาเลเวนมิวดัดเดมิวตากาเลเวนลูกันปกุริโกยิยุดดัดเจมังดัดเดมิวตมีกาเลเวนลูกันปกุริโกยิยุดดัดเดเจมังดัดเดทีลูซงด้วยมิวลูกันมาไม่ชิวละสิเลยไอ้ลูซงด้วยมิวจะรับลูกขอร้องสุดเลยสิอดีกองอดีกองยิมปองมีละมิวตากาเลเวนอดีกองเนตูเร มิวต์มีอะไรบ้างรู้อดีตของมาเนี่ยตูเร่ปาริตีนี่ร่างสวยคงนี่ตีนี่ร่าปาริตีนี่ร่ารู้เอ้ดูรู้ยันนามาตีลากงสุรามะชีบูดานากงสุรามะชีบูตมารีกงสุรามะชีบูปอเอ้ลูกอดีตอดีตยิ่งปองบีโลนี่ร่าเรต้าปัทมาทรงด้วยปอดูที่อาทรงด้วยจะรับรู้ทรงด้วยร้องสโลชิ อดีตของยาวจานเนี่ยนัตมีเนี่ยปังพอละที่มาจะรออยากจะมาอุ้ยโน่เด็กอะไรมาเมียสูชิดมาละอดีตมาดูเองดูมาพีชนะอดีตมาดูเองดูมาพีชที่มาจะรออดีตมาดูเนาะมีโอตากะคนนั้นก็เจอกันได้กูจินเดียมชิบุตุเมียอดีตตาสยาชินตาเดตุเมียบิสิโอซาโคสยาชิโคเลยนะ กามกองเนี่ยเป็นมาเรมูยูดาวซาบิโยนนี่เรอมูดามาอะไรเนี่ยละก็สุรเชียนเทเลปโยดัดเดบลีบลาอัลลอนเดียปโยดัดเดปโอ้เนาะฮะนารกูจะรออัลลูดันเบกันสุราเลวะมัชิบูเมสรามลาปริยุติดินาเซดาลาอาการันอิซาวัตติอิมานีเรขยรอนเนมยอมูสีดันเดบิโรนีเรปดูมาเบกันอัลลูดันสรามัชิบู แต่ก็ได้กับบริบาลแล้วก็มีเอ็มอาร์ลูกันปกุลีลาบิสโลยินเสียดเดจิมองเดเดแล้วก็กุลูซากุซาจารามูเลบิโดตองซานีลาเวสบิโดดีโลปอเอริโลอันนี้ท่าชีเดอเมียวตากะเมียวตมีอะไรดูยังสั่งจินเป้กูจินเดียกามมองเทิงเทิงบิโดนีเร แต่ในนั้นมีลูเรดแต่ในอายาธรรมส่วนสิ่งเดียวเขาอยากบีรอนนี่เลยปกุริกูบีเรกันเนี่ยอันทุ่มอะไรวะเลยลูกันปกุริส่วนสิ่งเดียวจิมองในยิบเดือดสุรามะชีบูลูกันปกุริลาบิส่วนพิอชวนบีรอนนี่เลยมีดานเนี่ยมีดมีตัวเหรอมาตัวเนาะเอริลูทรงด้วยมิวจะรอมีสวาพิยากะไม่จ้าระ อดีตของยาวจานเนี่ยนัดมีเนี่ยปองพอนี่เลยทรงด้วยเนาะมิวตากะรอบานเนี่ยดูนี่ละอดีตของเนี่ยดูนี่ละพระโกมามันชิบุตีนี่ละมิวต้องมีจารกะยี่รอบโกนี่ชิบีรอนี่เลยเนาะที่เราทรงด้วยนี่ก็เลยเป็นโลกามาเด็กอะไรมาไม่ยอมชิบุละอาเยาวจ้ากะรอบปองลูเบซานี่ยังตัวนี่เองเบียนลาเยี่ยมมาเบียนลา เอ็มอาชีพีโรนี่เรามีอะไรเราพยายามเรียนเรื่องต่างๆที่ชินมีอะไรส่วนใหญ่ส่งงานลาบิส่วนใหญ่ส่งเรื่องบารุลาวเนชั่นลูกพี่ลูกเนาะมีอะไรที่มีวันเดียวเลยจีบของสังเวียปีโรนี่เลยที่ลูกส่งด้วยก็เลยเป็นโลกามาแต่การมาไม่อาชีพอะไร
Ya suami yang leteh dunga, tegak mamiya cabu jama po. Amyuta ga mousu, amyuta mi ga tota ba. Tamu leba mishu la. Ha, amyuta ga suyin dole ma lai biro no ta gong ni ta lan ni kain, da ri kain, pai di kain, ko ni kain, no? Ta gong ni ta lu, psa lu, amyuta mi ga ro, inga ni biro ni de, eri amyuta mi ga tota ba, no? မျိုးသားမုံစိုးနဲ့အမျိုးသမီးတောတာပံဒီလိုနေထားဆိုရင်ဒီလိုဒုတိယဆုံးတွဲမျိုးဆိုပြီးတော့မပြောနိုင်ဘူးလားပြောနိုင်တယ်ဒုတိယဆုံးတွဲမျိုးပေါ့အတေးကောင်းနဲ့နတ်သမီးနဲ့ပေါင်းခေါ်ကြတဲ့ဆုံးတွဲနားလည်းကြည့်ကြတော့နံပါတ်3ဆုံးတွဲကတော့ဘယ်လိုဆုံးတွဲတော့ဆိုတော့နတ်သားနဲ့အတေးကောင်းမနဲ့ပေါင်းခေါ်တဲ့ဆုံးတွဲ တရားမမြတ်မှန်စားပြီးတော့သိနိုင်ပါပြီအင်းရှင်အမျိုးသားကကိုကျင့်တရားကောင်းတယ်ငါးပါးသီလလို့ပါလို့လုံခြုံတယ်အမျိုးသမီးကတော့ကိုကျင့်တရားမကောင်းဘူးငါးပါးသီလလုံခြုံတယ်ရဲ့လို့မရှိဘူးအင်းရှင်အမျိုးသားကအလိုအတန်အပေကံဝါသနာပါတယ်အမျိုးသမီးကြရခဲ့တော့အလွန်တရားတွန့်တိုတတ်တယ် အမျိုးသားကအလူကံပုံကိုယ်တွေဆိုရင်ဆဲရဲတဲ့ကျိမောင်းနေဆိုတာမရှိဘူးအမျိုးသမီးကြတော့အလူကံပုံကိုယ်တွေကိုမကြည့်မပြူနဲ့ညှို့စုပြီးတော့စူလို့အောင်လို့တဲ့အဲဒီလိုဇုံတွဲမျိုးဆိုရင်တော့တရားဓမ္မများအမျိုးသားကဘာနဲ့တူနေတော့နတ်သားနဲ့တူနေတယ်အမျိုးသမီးကတော့အသေးကောင်းမနဲ့တူနေတယ်နော်ဒီလိုဇုံတွဲတွေဘုရားလက်ထက်တုန်းကလည်းပဲရှိတာပဲ ထင်ရှားတာတခုပြောမယ်ဆိုရင်ဆိုကြပါစို့နန္ဒီယတထေးနဲ့ရေဝတီတို့ဇုံပွဲလို့ပြောနေတာပေါ့နန္ဒီယတထေးဆိုရင်ဖရာတရားတန်ခါကိုလည်းပဲအလွန်တရားကြီးညိုတယ်ကိုကျင့်တရားလည်းပဲကောင်းတယ်အလှူတန်းလည်းပဲဝါသနာပါတယ်ပေါ့အိန္ဒိယမှာသွားပြီးတော့ဖရာပူဇာတဲ့ပုဂ္ဂိုလ်ကြီးတွေ့မှာပေါ့နော် ဘာရနေတိပီမှာမိဂရာဝန်တော်ထဲမှာဆိုရင်နန္ဒီယတထေးရဲ့ចောင်းတော်ရာဆိုတာဒါမျိုးခုချိန်ထိရှိသေးတယ်ပေါ့နော်။ညဆိုဘုရားအတွက်၄ဆောင်အတွက်ចောင်းတိုက်ကြီးစောက်ပြီးတော့လှူတယ်တန်းတယ်။အလှူကံပုဂ္ဂိုလ်တွေနဲ့တွေ့ပြီးတော့နေရာတွေကြုံပြီးတော့နေရာတွေဆိုရင်ပျော်ပြီးတော့နေတယ်။ အဲ့ဒီနန္ဒီယတထေးကြီးကြတော့နော်အလှူတန်းပေးကံဝါသနာပါပြီးတော့ဒီလိုကြောင်းကြီးစောက်ပြီးတော့ထားတော့ကြောင်းရည်စဲချပြီးတာနဲ့တပြိုင်နဲ့ဟောနတ်ပြီမှာဘုံဘိမှန်ပေါရတယ်ဆိုတာတမ်းမှုမရှိဘူးလားရှိတယ်သူ့ရဲ့အမျိုးသမီးရေဝတီကြတော့အဲ့ဒီလိုမဟုတ်ဘူးနဂုတ်ကလေးကပင်ကိုယ်ကလေးကစေတနာတရားတရားကအလွန်တရားအားနေတယ်ဖရာတရားတန်ခါကိုလည်းပဲကြီးညိုမှုကလည်းပဲအလွန်တရားအားနေတယ် နန္ဒီယတတို့သားရဲ့မိဘတွေကတော့ဒီရေဝတီဆွေမကင်းမျိုးမကင်းလည်းပဲဖြည့်ပြီးတော့နေတော့တန်ရောစင်ဖြည့်ပြီးတော့လက်ဆက်ပြီးတော့ပေးလိုက်တာနော်တောတော်လည်းဘုရားတရားတန်ခါကိုမကြည်ညိုဘူးအလှူတန်အပေးကန်းဆိုတာလည်းပဲမရှိဘူးလင်းယောက်ျားအမျိုးသားအပြင်တို့ဘာလို့သွားပြီးဆိုရင်မလွဲတာမရှောင်တာစွန့်လို့ဘာလို့လောင်းရမယ်ဆိုရင်စူလို့စောင့်လို့အောင့်လို့ပေါ့နော်အဲ့ဒီလိုသဘောမျိုးနောက်ပိုင်းရတဲ့ခဲတော
ကျွန်တော်ခုနကပြောပြတရားကြံရည်တဲ့ကြံရည်တဲ့ခါကျတော့အမျိုးသားမျက်စိမိတ်သွားတာနဲ့တပြိုင်နဲ့နော်အလှူမန္တတဒီအကုန်လုံးဖြည့်စီပြီးတော့ပြစ်တယ်လူကံပုံကိုယ်လေးလာပြီးဆိုလို့ရင်ဆဲဆိုတဲ့ကျိန်းမောင်းနဲ့ရေရွတ်တယ်ဘယ်သူမှအဲ့ဒီအိမ်ရှိအသွားရဲဘူးသူရဲ့ဘဝနောက်ဆုံးချိန်ရင်ကျတော့ဘလို့ဖြစ်တုံးဆိုရင်အရှင်လက်လက်ငရဲကြတယ်နော် ဒါကြောင့်မို့ဦးဇင်းတို့တရားမှာမြတ်တို့နောက်ဘဝကြောင့်လည်းတူသေးလားမတူဘူးပေါ့နော်အမျိုးသားကအလွန်တရားတန်ရှင်းဖြူစင်းပြီးတော့နတ်သားနဲ့တူပြီးတော့နေတယ်အမျိုးသမီးကြတော့အသေးကောင်မနဲ့တူပြီးတော့နေတယ်ဒါကြောင့်မို့ဦးဇင်းတို့တရားမှာမြတ်အဲ့ဒါကြတော့တတိယဆုံးတွဲပေါ့နော်စတုထဆုံးတွဲစတုထဆုံးတွဲကြတော့အကောင်းဆုံးပဲ ခြေသွားနောက်လိုက်အလွန်တရားညီတယ်နော်အမျိုးသားကလည်းပဲကိုကျင့်တရားကောင်းနေငါးပါးသီလကိုထိန်းနေအမျိုးသမီးကလည်းပဲကိုကျင့်တရားကောင်းနေငါးပါးသီလထိန်းနေ
အမျိုးသားကလည်းပဲအလူတန်အပေကံဝါသနာပါတဲ့အမျိုးသမီးကလည်းပဲအလူတန်အပေကံဝါသနာပါအမျိုးသားကလည်းပဲအလူကံပုဂ္ဂိုလ်လာပြီဆိုရင်ပြောပြီးတော့နေတယ်အမျိုးသမီးကလည်းပဲအလူကံပုဂ္ဂိုလ်လာပြီဆိုပြောပြီးတော့နေတယ်ရှင်သွားနောက်လိုက်ကြီးတယ်အမျိုးသားကနေဘာလူရအောင်ဟဲ့ဆိုရင်အမျိုးသမီးကလည်းပဲသဘောတူတယ်အမျိုးသမီးကလူတရားရှိပြီဆိုရင်လည်းအမျိုးသားကသဘောတူတယ်အဲဒီလိုဆုံးတွဲကြတော့ဟော နာသားနဲ့နတ်သမီးနဲ့ပေါင်းဖော်ပြီးတော့နေတဲ့စုံတွဲတဲ့ဒါကတော့နံပါတ်၄စုံတွဲပေါ့နော်အဲ့တော့ဦးဇင်းတို့တရားဓမ္မမြတ်စွာဘုရားကဓမ္မမင်္ဂလာပွဲသွားကြမဲ့တရားဓမ္မတွေကိုဟောကြတာစုံတွဲဘယ်နှမျိုးလဲတော့၄မျိုးနော်အတေကောင်ရဲ့အတေကောင်မိမ့်မရဲ့ပေါင်းဖော်တဲ့စုံတွဲကတစ်မျိုး အတေကောင်ယောက်ျားနဲ့နတ်သမီးနဲ့ပေါင်းဖော်ပြီးတော့နေတဲ့စုံတွဲကတစ်မျိုးနတ်သားနဲ့အတေကောင်မနဲ့ပေါင်းဖော်ပြီးတော့နေတဲ့စုံတွဲကတစ်မျိုးနတ်သားနဲ့နတ်သမီးနဲ့ပေါင်းဖော်ပြီးတော့နေတဲ့စုံတွဲကတစ်မျိုးစုစုပေါင်း၄မျိုးရှိတယ်အဲ့ဒီ၄မျိုးတွေကတော့တရားဓမ္မများနံပါတ်၄စုံတွဲကတော့အကောင်းဆုံးပေါ့ဟုတ်တယ်မလား ကဘာအောင်မှာဆိုရင်တရားဓမ္မများဇုံတွဲတွေနံပါတ်တက်ပြီးတော့ပြောမယ်ဆိုရင်တော့အများကြီးပဲပေါ့သို့တော်လည်းပဲတူရာတူရာပေါင်းလိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုး၄ခုထဲမှာပဲအကျုံးဝင်ပြီးမသွားဘူးလားသွားတယ်မြတ်စွာဘုရားကတော့အဲ့ဒီအထက်ကနံပါတ်၄စုံတွဲကိုချီးမွမ်းတယ်အာတာတံပစုရာဟောတိပါတုကံဥပ္ပဇာယတိအမိတာဒုမနာဟောတိဥပိဏံသမအစီတိလိနံ သမာတိလိနံတူမြာသောကိုကျင်တရားရှိရလေကုံသောအာတံဥပိဏံထိုဇနီးမောင်နှံနှစ်ယောက်တို့မှာမြို့သားကလည်းပဲကိုကျင်တရားကောင်းမြို့သမီးကလည်းပဲကိုကျင်တရားကောင်းမြို့သားကလည်းပဲလူတတ်တန်တတ်မြို့သမီးကလည်းပဲလူတတ်တန်တတ်ဟောအမျိုးသားကလည်းပဲလူကံပုဂ္ဂိုလ်တွေနဲ့ရှင်တွဲရတာပျော်ရွှင်အမျိုးသမီးကလည်းပဲပျော်ရွှင်အဲဒီလိုဇနီးမောင်နှံနှစ်ယောက်တို့မှာအာထာအကျိုးစီပါတော့ဒီပစုရာလွန်တရားမြပြလာကုန်ဒီဟွန်ဒီ
ဘာပဲယူမြတာတဲ့ဒီလိုဆုံးတွဲမှာဆိုလို့ရှိရင်တဲ့စီးပွားတွေတက်မယ်တဲ့နော်ဖာတုကံဥပ္ပဇာယတိဖာတုကံချမ်းသာခြင်းဒီဥပ္ပဇာယတိဖြစ်ပေါ်၍လာရပါပဲအဲ့ဒီလိုဆုံးတွဲမျိုးကြတော့လည်းပဲစိတ်ချမ်းသာလက်ချမ်းသာလည်းပဲရှိမယ်တဲ့မရှိနိုင်ဘူးလား ရှိနိုင်တယ်ဦးဇင်းတို့တက္ကရာမှာမြတ်အဲ့လိုဆုံးတဲ့မျိုးကြတော့တယောက်နဲ့တယောက်လည်းပဲခွင့်လွှတ်ပြီးတော့နေတယ်တယောက်သဘောနဲ့လည်းပဲတယောက်ကလည်းပဲတူးပြီးတော့နေတယ်အဲ့လိုနေတဲ့ခါကျတော့နေရထိုင်ရတာဦးဇင်းတို့ဒီအိမ်မှာနေရတာစိတ်မချမ်းသာဘူးလားစိတ်ချမ်းသာတယ်မြို့သားနဲ့မြို့သမီးတကြဲကြဲဖြစ်တယ်ဘာညာဆိုတာရှိမှာမဟုတ်ဘူးပေါ့နော်ဖာတုကံဥပ္ပဇာယတိနောက်ပြောထားတာမြတ်စွာဘ
da ma lo la ja gong da po go do di do ma na sa na lo ma ta ma ya si ja le gong di hon di phi ja le gong yi di lo song dwe ja do ti yao ne ti yao ga le be a pe yu mya da pi yo ni de chi chi kin kin chin chin na na le ni ja de ko chin ti a chin ga le be tu nyi ja de si twa nau lai chin ga le tu nyi ja ai lo phi pi yo ni do de Turogo Mandu Laja Design Luri Solution Turo Songdue Chibiro Say Mata Mata Pichare Tendia Pin Biomaso in Design Luri No One Ne Jarebo Turo Chicken Biro Chicken in Ginianana Nilon No Ida Daman Sarai Dawana Lama Dila Pada Upo Nandi No Diwan Loga Dame Modandi Kama Kamino Dhamma dilabhata dunyi to Achyindi asiya legung to Ubo zongdwe ne yautu ti Ida ipiso bambuwa ne dhamma kuto diyago Saritwa na piyujinya gombiwe Myutane myutami ne kujinda bodhya lewe tunyi biro ne jare Turuha Nyema uwa ma solo jen kuto diyari sivu biro Dhana kuto re duru piyujare Paya dwa chong de duru dwa jare, dila gudo de duru sao di jare, dilo pongsa miopo, no? Ay lo phi biro, nandi no dewa loka tami modandi kama kami no, dewa loka tami nabi nai, nandi no nite jago ni phi ve,
Kama kami no lula ato kama kondo go lo shirang yashi ya gong di piwe mo dandi nita jaya le gong yi. Hey, le bo go le de miyama buwa ma jau lebe kudo kamo de tu duwa piu piro, dengi le nyi piu piro. Di buwa na kwe lo mi so le yi ne nabi yao ja me de nabi yao bi so lo shi no. Mimi lo lo chin ne kama kong ne go lo rang ya piro tu lo na buwa ma jau lebe piyo ya ma de. Eri song dwe garo, te garo ma miya, namba li song dwe ve, haram la? Namba li song dwe ma si bwa li te me, chana du ka li lewe pye me, mi da zu ni re ka ma so lo chi in a fu te ye lo pye ma mo vu, katao ka sa ye lo pye ma mo vu. O, tu chi chi ki ngin chi nyin na na ni ja ra so lo chi in te zin lu yi gu, si ma kong pi ya la ong, wo tu ha, sin pi bi ro ni ja me. Demelo wa yao bian no lewe nabi ma gu lu jine ka mu gu ni gu ya biro chan chan ta ta pi cha me so biro miya swa piya ga men cha ra. Hori namba li song dwe cha ro kona ga nakula bi ta da ga jiro nakula ma da da ga ma jiro ga hori lo namba li song dwe re ma pa re ma pyo nai mu la. Yama wa ma so lo shene da gara ma miya de cho zong dwe re no te nyi le nyi siwa yi re siya ja re lu ja dan ya re ka ya ha chong yi re sao ja re pe ya re te ya re dan mu re mishi wula ara namba li zong dwe miyo so bi do di lo piyo ya ma po no ara uzi no da gara ma miya lo ka ma amyo ta ga ne bi do amyo ta mi go chit te အမျိုးသမီးကနေပြီးတော့အမျိုးသားကိုချစ်ခင်တယ်ဆွဲလန်းတယ်ဆိုရင်ဒါကုသိုလ်လားအကုသိုလ်လားလို့ဒီလိုမေးမယ်ဆိုရင်ဘယ်လိုပြောမလဲအကုသိုလ်ပဲပါပဲတော့အကုသိုလ်ပဲတိုးတော့လည်းပဲအဲ့ဒီလိုအကုသိုလ်တွေကနေပြီးတော့ကုသိုလ်ကိုရအောင်ထုတ်ပြီးတော့ယူတတ်ဖို့လိုအပ်တယ်ဟုတ်တယ်မလားပုံမှန်ဆိုကြပါစို့ ဦးဇင်းတော်လောင်းတော်သူ့မိတာရှင်ရဲ့တိဒီပင်ကရာမြတ်စွာဘုရားရဲ့ခြေတော်ရင်းမှာဖျားဖြစ်ဖို့ဆိုပြီးတော့ဖျားဒီစကားခံယူရအဲ့ဒီဖျားဒီခံပွဲမှာမြို့ထဲကနေပြီးတော့လာတဲ့အမျိုးသမီးလေးသူ့ရဲ့နာမည်ကသူ့မိတာမြတ်စွာဘုရားကိုပူဇော်ဖို့ဆိုပြီးတော့ကြာပန်း၅လက်ယူပြီးတော့လာတယ်ကြာပန်း၈လက်ယူပြီးတော့လာတယ် သူမေတ္တာရှင်ရဲ့သေးလေးကိုတွေးတော့မြတ်စွာဘုရားကလည်းဒီလိုဗျာဒီစကားမိန့်ကြားတော့ဒါသူမေတ္တာလို့ခေါ်တဲ့အမျိုးသမီးလေးကသူမေတ္တာရှင်ရဲ့သေးလေးပေါ်မှာတန်ရောစဉ်ဖြစ်ပြီးတော့လာတယ်လို့ပဲဒီလိုပဲအရာစကားပြောရမှာပဲနော်သူဖျားကိုပူဇော်ဖို့ဆိုပြီးတော့ယူလာတဲ့ကြာပန်း၈လက်ထဲကသူမေတ္တာရှင်ရဲ့သေးလေးကို၅လက်လှူဒါန်းလိုက်တယ်ဖျားပူဇော်ဖို့နော် သုတောင်းနေဟောဒီသူမေတ္တာရှင်ရဲ့သေလေးဖျားဖြစ်မယ်ဆိုလို့ရှိရင်သူလည်းပဲဖြစ်လျာဘွားမှာပါရမီဖြည့်ဖို့ဖြည့်ပဲဖြစ်ပြရစေတဲ့နော်အဲ့ဒါဘုသူဖြစ်လာတာတုံးဆိုရင်ဒီဘွားကြတော့ဇေတော်တွေရာဖြစ်လာတာဟုတ်တယ်မလားဘွားတန်တရားမှာဆိုလို့ရှိရင်ပါရမီဖြည့်ဖို့ဖြည့်ပဲဆိုတော့ဒီလိုကုသိုလ်ပါရမီတွေလောက်တာကြတော့ဟောကုသိုလ်တွေရတာပေါ့ ရမခွန်းလာလို့တယောက်နဲ့တယောက်ချစ်ခင်တဲ့ကျင်တာတယ်ဆိုရင်ဒါကတော့အကုသိုလ်တော့အကုသိုလ်ပဲအဲ့ဒီအကုသိုလ်တွေကနေပြီးတော့ကုသိုလ်ကိုအရယူလို့မရဘူးလားရတာပေါ့စာလံပေတံနဲ့ပြောမယ်ဆိုရင်ပဋ္ဌံတရားအတိုင်းပြောမယ်ဆိုရင်အကုသလောဓမ္မောကုသလတ္တဓမ္မတ္တဆိုနော်ဥပနိတ္တယပစ္စေနပစ္စယောအကုသိုလ်တရားကကုသိုလ်အာဥပနိတ္တယတ္တိနဲ့ကျေတူပြုတယ် ရှင်မဂလပါပိပလိအမျိုးသမီးဖြစ်တဲ့မေဘတ္တာဘဝတန်တရားမှာအတူတူတယောက်နဲ့တယောက်တန်ရောစဉ်နဲ့လက်တွဲပြီးတော့လာခဲ့တယ်ကုသိုလ်ပါရမီတွေအတူတကွဖြည့်ကျင့်တယ်ဒီဖျားရှင်လက်ထက်ကျတော့နှစ်ယောက်စလုံးယဟန္တာမဖြစ်ကြရဘူးလားဖြစ်ကြရတယ်အဲ့ဒါလည်းပဲပါလို့ဆိုရင်တယောက်နဲ့တယောက်ချစ်ခင်မှုအကုသိုလ်တရားတွေကနေပြီးတော့ဘာကိုရအောင်ယူထားတာနော် ဟောဦးဇင်းတို့တက္ကရာမမြာကြားဘူးပြီးတော့နေကြတယ်မဟာကပိနာမင်းနဲ့အနောဇာဒေဝီနော်ဒါကတော့ယနေ့ခေတ်တချင်းနေတဲ့တောင်တွေ့တွေ့ကြာကြာပြီးတော့နေရတာဟုတ်တယ်မလားကပိနာနဲ့အနောဇာဆိုတော့ဟုတ်တယ်မလားမဟာကပိနာမင်းနဲ့အနောဇာတို့လည်းထို့အတူပဲ
เดี๋ยวเนี่ยเดี๋ยวแต่งเอาเส้นเนี่ยนีลาดาไปกูต้องการมุ่งพิจารณาการละตรงนั้นเลยว่าดูรูปอยู่บีรอลากันละไปเจ้าสาวเดาดูรูปสาวบีรอลากันเลยว่าสุดที่งั้นก็เดาดูรูปว่าสุดที่งั้นก็เข็ดเลยท่าอย่างจีมูยินดูนีราโกยินเดียจินดูนีราส่งเจจินดูนีราดิ้งยันปิญญาจินดูนีราหลุดที่หลุดเยาว์มาบ่เนาะเดี๋ยวเนี่ยเดี๋ยวแต่งเอาเส้นเนี่ยลากันเลยอ๋อกูต้องการมุ่งเรียนดูรูปอยู่กันเลยที่เฟียสินเลทเจอร์ เนี่ยสโลว์ยังหันดามาพิจารณาบุล่ะพิจารณาเลยปะเนาะแต่ยังไม่รู้เส้นโน้ตการมาเมียแต่ยังเนี่ยเดียวเช็คเงียบเลยแต่ยังเส้นพิจารณาส่วนใหญ่อากูดูรออากูดูไปตัวเราเลยว่าเอริอากูดูกูกูดูอพิจารณาเลยบีรอสุดท้ายพูดลูกอัดเดลที่เราพิจารณามาบ่เนาะเราดูเรื่องว่าเนี่ยเนาะแต่ยังเนี่ยเดียวบอกตั้งเนี่ยมาส่วนใหญ่เอาสบีรอดานากูดูยิบยูจาร์เลย ตีลาเรียบารีสาวดีจาร์เรคนอาลูกย่อเรได้พยายามดูเตจาร์เรจ้องดูบารูดูสาวจาร์เรที่เอาเนี่ยเดียวจีจีบิวบิวพิจาร์เรสุดที่เห็นถ้าอากูดูเรื่องนี้ไปหรอกูดูกูทบีรอยูนีราสุดที่รู้มาพิจารณาไม่รู้ละพิจารณาไหนเนาะน่ารู้กูพิจารณาสุดที่เห็นว่าเด็กการมาเมียคุปยอกเหรอประวัตินั้นยามาเวพิพิมียามาบัวมาเวพิพิเลดเว็บมาพิจารณา ชี้เจ๊กเองจริงๆนานานี่ยังยากเลยยังสิเอาการเนี่ยย่อมาขานในองค์พิจารณาไหมพิจารณาเลยสุดที่ตุนียาเมตยากะลิมิวสุบิโรพยอกเลยเนาะส่วนจิมุตระเดียตุนียาเมโกจินเดียตุนียาเมส่งเจจินตุนียาเมนั่นคือว่าดิ้งยันปิญญาจินตุนียาเมสุบิโรนิมยาจินลิมิวพยอกเลยส่งด้วยจารุเลวะเป็นลิมิวพยอกเลย ลีมยุบยอกเองเนาะส่งด้วยแล้วลีมยุบยอกเองอะไรฮะสโลชิ่งส่งด้วยเลยมีอะไรก็เลยเป็นน้ำส่งด้วยอะไรก็กางส่งไปอะไรฮะอะไรฮะบวชนั่นเนี่ยมาสโลชิ่งเนี่ยอะไรเนี่ยมาบวชมาเลยเป็นชั้นนาบีรอบวชนั่นเนี่ยมาเลยชั้นนามาชั้นนาเรื่องลูกดีลูกพี่เนี่ยเป็นอุจินโอเด็กการมามีอาบาเวพี่ เอริยาปกุยมีลูกนี่เนี่ยจีไรเมื่อส่วนทารีอาลูกอ่ะทุกข์ที่สารีจีเวปารีจีเวรู้ทุกข์ที่สารีจีเวเนาะมีดามีดมีกูเช็คเงินมีนู่นเลยตัวดาร์เรสเวลันเนี่ยมีดมีมีดากูเช็คเงินมีนู่นเลยตัวดาร์เรสเวลันเนี่ยอะไรกูจำอยู่บิดอ่ะคนอารมณ์มีอะไรลิบอยู่เนี่ยเพราะว่าตอนนี้มาดูรูปเชียเอาสบิดอ่ะ ตุนีเอาเนจาร์เรกูดูกามูเรปิวจาร์เรลูชันดาร์เรนชันดาร์เรคันซายาร์เรสันซายาร์เปลือกแขนซายาร์เรสันซายาร์เรแบบเปียวเปียวอะไรที่อาจจะการมามีอะไรอย่างเงี้ยลงเนจีไรเมสอยู่นอทารีบารีจีเบลูเปลือกขนที่ซายาร์เรจีเบลูเปล่าจีชันดาร์เรแบบเปียวเปียวลูบีมาส่วนเด็กการมามีอุยาร์เรนายาร์เรปียาร์เรมชิวละ ตรงจีตรงจีเนี่ยโอ้ไม่บีรอเนียร์อะไรสิแม่แต่ข้าเดียไม่จำมามาพี่บีรอเอียบอกมาดูข้าเรียกข้าบีรอเนียร์อะไรแต่ข้ารำมามีอาจงดุยามะไปสานิบลาวจีสิจีดุยโอ้เวนาบีดีบีสระละมาจงดุยาวละจงดุยาเรอะไรเดียวข้าเรียบเนาะแต่ยังโม่ไปลาวจีชันนาชันนาเนี่ยบีมาสุยเนี่ยมาลาวจีไปชันนาเรียบเปียวเปียวเสียดูข้าเนี่ยเนียมะตัวมาสุยเนี่ยดูข้าลูกคอยาเรนาราจินนาไก่ดาเคราดีโลดูข้ารำมีชิวปอตัวก็เลยว่าตัวมาวิบรีนามาดูข้าลูกคอย
ဒါကြောင့်မို့လူပြီမှာချမ်းသာတာပဲဖြစ်ဖြစ်နတ်ပြီမှာချမ်းသာတာပဲဖြစ်ဖြစ်ဗြဟ္မာပြီမှာပဲချမ်းသာတာပဲဖြစ်ဖြစ်အာလုံးကဒုက္ခသစ္စာကြီးပဲဟုတ်တယ်မလားအဲဒီဒုက္ခတွေဘာကြောင့်မို့ရတာတော့ဒီလိုမေးမယ်ဆိုရင်လူချင်းတဏှာကြောင့်ရတာဘာကြောင့်ရတာတော့လူချင်းတဏှာကြောင့်ရတာအဲ့ဒါကဘာသစ္စာလဲတော့တမှုရိယသစ္စာလို့ဒီလိုခေါ်ရတယ်ဟုတ်တယ်မလား
กูโดนเล่าเลยเว้ยโลจิมุก็บาบิโดนนี่ละเว้ยอากูโดนเล่าเองเลยเว้ยโลจิมุก็เราไม่บาบุละบาเลยอากูโดนเล่าเองโลจิมุบาร์อะไรเราทุบเยอะบิดอ่ะมันนี่ร้อนเนี่ยกูโดนเล่าเองเลยเว้ยโลจิมุบาร์เลยสระดีกูโดนกามุจังบาพิพิอาเดียพิพิอาเดียคนน่ะเบื่อเลยได้อ๋อดูเนี่ยบอกว่าตอนเนี้ยมาดูรู้ว่าพิพิอาเดียเงี้ยพี่น้องมาเด็กใครเนี่ยน้าวิอาเดียสอโลจิมุเดินน่ะบาบิบาบิเราไม่เลี้ยวละ ปานี่เลยไอ้โลโลจิมูจังยี่คนนั้นก็โลดูข้าพี่อะไรไอ้โลดูข้าเลยชงยี่มาเช่นนามาไอ้เช่นนามุสุรากับเราบาลูกขอเราในบ้านเราขอเลยเดี๋ยวสาวพี่เจ้ามาส่งบัตรเดี๋ยวสาวเรานี่รอดาเดี๋ยวสาวบ่บัตรเดี๋ยวสาวเรานี่รอดาเดี๋ยวสาวเพราะฉะนั้นเราเรื่องนั้นเนาะ ในบางวันลูจิมุสโลชินดูข้าก็เด็กเด็กดูข้าอยากเดสระน่าเลยมาเลยว่าในบางส่วนลูจิมาเอาได้มาละไอ้เราดูข้าอีเดมาในวิโรนในอะไรดูตอนเลยว่ากูกูดูข้าแข่งวิโรนในอะไรสมิโรไม่ดีเดบุสโลชินอ๋อดูข้าอุดตั้งดามาไม่เอาเดบุเนาะในบางวันตั้งดามาไม่เอาเดบุเดี๋ยวมันในบางวันลูจิมุสระเสียดูข้าว่ามันดีบุเลยว่ารู้อัดเดบุเนาะ ไอ้ในบางูยาจีมีเสียดูการีชงยี่อากูโลจีมีสโลจีโนดีได้โนเมียในมูยาอยากจังจินซิงกูจินยาเมเมกาเตสารปฏิสารเลยรู้ที่เมกาเตสารลดที่ลูกคอเลยไอ้เมกาเตสารจินซิงกูจินบีรู้ในบางยามาเป็นเด็กเก๋กูเช่นนามา คนนั้นก็เบียดยาเลยสามีอาจงด้วยรูปบาลีนี่รูปเบียดเลยเพราะว่าตอนนี้อะไรมาเป็นลูกชั้นนั่นเลยเพราะว่าชั้นนั่นเลยสระเบียดเลยถ้าเพราะว่าตอนนี้อะไรมาเนี่ยไม่สวยเนาะคนนั้นรูปเบียดดูการูการูคันบีรอนี่อะไรเนี่ยสามีสวยลูกชั้นนั่นเนี่ยชั้นนั่นสันซาบีรอนี่อะไรถ้าโตโรโตดีละก่อนเนาะโตโรเลยเว้ยคนนั้นก็รูปเบียดเลยเรียมยังลงอันนี้บีรอจีไรเมสโลยเนี่ยอะไรเสียดีกันลุ่มยาวโพสระลุ่มอัดเต ในบางยามาเป็นลมยาวมาสวีดอติโรตีบิดออัลลุนอตการมารีจูซาจาฟุลุอัตเตโปเนาะอะไรอย่างโมดีเนียมาโอ้โหเส้นอตการมามีนาจาเลียเรตยาดมาไปรู้สามยาสงด้วยสอนเนาะในกุลาปีดาตการจิโรในกุลามาดาตการมาจิโรสโลจินดาสามยาสงด้วยสวีดอติโรพยองไหน ตัวจอมพี่เอามาสโลยินเสียบีโร่พี่เอามาสโลยินเสียเวนซาสิอาเลชีดีเลยจ้าล่ะทีหลังเนี่ยนักกุลาปีดาเด็กกาจีนักกุลามาดาเด็กกามาจีโร่แต่จีล่ะจ้าน้าวจารอเด็กกาจีมาจ้ามามาพิชเสียสิอาเลขอบีโร่มีมีเสกุเลเสกุลูอะไรเว้ยมาพี่เอาไหนมุพิชบีโร่นี่เลย นักกุลามาดาเด็กมาจีอ่ะตู้เด็กอายุมาจำมามาพี่ต่อเสียงในขอบีรอเสกุเรบลูมามาพี่เอาไหนนอเกดีได้นอกุลูรอไม่ยาเราบูโยโย่เสกุรอกุลูรอไม่ยาบูติสากุกุลูรอไม่สบีรอเนาะนักกุลาปีดาเด็กอายุสี่ตัว